Hello မင်္ဂလာပါမမမဖင်လန်နိုင်ငံနေပြီးတော့နိုင်ငံရေးလူမှုရေးတွေကိုသုံးသပ်ဆွေးနွေးပေးနေပါတယ်အားလုံးပဲကြည်ကြည်လင်လင်ရှင်းရှင်းလင်လင်ကြားရမယ်လို့မျှော်လင့်ပါတယ်ကျွန်တော်ဒီနေ့နိုင်ငံရေးနဲ့ပတ်သက်တာလေးတွေဆုံးဆွေးနွေးခြင်းနဲ့ပြီးတော့အာဆီယံကိစ္စလေးတွေလည်းဆွေးနွေးခြင်းနဲ့တော့ဘလို့ဖြစ်နိုင်တယ်ဘာတွေဖြစ်နိုင်တယ်เนาะဘလို့တွေဆက်ဖြစ်လာအောင်မလဲဆိုတာမျိုးပေါ့เนาะဘာတွေဖြစ်ခဲ့တယ်လဲဆိုတာလေးတွေကျွန်တော်ကဂါဂနနကြကြနနလေးကျွန်တော်ဆွေးနွေးပေးခြင်းနဲ့ကျွန်တော်အားလုံးနဲ့အတူတကွဆွေးနွေးခြင်းပါเนาะအဲ့တော့ကျွန်တော်တို့ကဆွေးနွေးတစ်ခုဆွေးနွေးမှုပြုတယ်ပဲဖြစ်ဖြစ်နောက်တစ်ခုကဒီဘောเนาะသုံးသက်တယ်ပဲဖြစ်သုံးသက်တယ်ဆိုတဲ့နေရာမှာကျွန်တော်တို့ကတိတ်ပစ္စုပန်အနာဂတ်သုံးခုလုံးကိုမြတ်မြတ်တတ်တတ်ချိန်ဆပြီးကြည့်ရပါတယ်အဲ့တော့အတိတ်ကိုလည်းကျွန်တော်တို့ကပြန်ပြီးကြည့်နေရမှာဖြစ်တယ်ထို့တူပဲအနာဂတ်ကာလအခြေအနေကိုလည်းကြည့်ရမှာဖြစ်သလိုနောက်တစ်ခုခုပစ္စုပန်ကာလမှာဘာတွေဖြစ်နေတယ်လဲဆိုတာလည်းကျွန်တော်တို့ကသေချာကြည့်ရမှာဖြစ်တယ်အဲ့တော့အတိတ်ကိုသေချာမလေ့လာလို့ရှိရင်ဟိုတနေ့ကကာကြုတ်ပြောပါစကားလေးကောင်းပါတယ်နော်အတိတ်ကိုမလေ့လာလို့ရှိရင်လည်းအမားတူညီတဲ့အမားမျိုးထပ်ပြီးတော့ကျူးလွန်တတ်တယ်ထပ်ပြီးတော့မှားတတ်တယ်ပေါ့နော်အဲ့တော့အတိတ်မှာကြီးပဲအရင်ဆွဲနေရင်လည်းအနာဂတ်ဆိုတာပျောက်တတ်တယ်ပစ္စုပန်ဆိုတာမဲ့နေတတ်တယ်အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်ဒီသုံးသပ်ဆွေးနွေးမဲ့နိုင်ငံရေးသုံးသပ်ဆွေးနွေးမှုဟာကျွန်တော်တို့အတိတ်ကိုလည်းကျွန်တော်တို့ပြန်ကြည့်မယ်နော်အတိတ်မှာဘာတွေဖြစ်ခဲ့တယ်လဲဟုတ်လားဘာတွေကြောင့်ဘလို့ဖြစ်ခဲ့တယ်လဲအခုလက်ရှိပစ္စုပန်မှာဘာတွေဖြစ်နေတယ်လဲနော်အဲ့တော့ဘာတွေကြောင့်ဘာတွေဖြစ်ပြီးတော့အနာဂတ်မှာဘာတွေဖြစ်နိုင်တယ်လဲဆိုတော့ကျွန်တော်တို့ကဆွေးနွေးကြမှာမကောင်းဘူးလားနော်အဲ့တော့ကျွန်တော်တို့ဒီနေ့ဆိုလို့ရှိရင်Facebook ပေါ်မှာလည်းနည်းနည်းလေးဒီလိုမျိုးပေါ့အတန်လေးဆူညာဆူညာလေးကြားတယ်ဗျဘလို့ကြားလဲဆိုတော့ဥမာဖြစ်ဗျာဟို905နဲ့ဖန်ထားတဲ့ဒီတရားဆွဲတာအတူတူတော်တော်များများကိုပြန်လည်ပြီးတော့အမှုတွေရုပ်သိမ်းပေးတယ်လို့ကျွန်တော်ကြားတယ်ကြားတဲ့ခါကျတော့ဟိုဘလို့ခေါမလဲပြည်သူတယောက်အနေနဲ့ပဲជីជីပေါ့နော်ဘသူနဲ့ဘလို့အခြေအနေမျိုးပဲជីជីပေါ့ကျွန်တော်ကတော့ဒါသူတို့သာအကယ်၍ဒီလိုမျိုးပေါ့နိုင်ငံကိုဒုက္ခရောက်အောင်နော်နိုင်ငံကိုအကျက်ရိုက်အောင်ပြီးလို့ရှိရင်အမုံစုဘူးကြံဖတ်မှုတွေမလုပ်ဘူးခေဆိုလို့ရှိရင်ဒါဟာသူတို့နဲ့ထိုက်တန်ပါလေဗျအဲ့လိုပဲကျွန်တော်ပြောခြင်းတယ်เนาะသူတို့ကအချုပ်နှောင်နေရနေပြီးလွတ်မြောက်တာဟာဘယ်သူဆိုဘယ်သူပဲလွတ်မြောက်ပါကျွန်တော်တို့ကြိုဆိုသင့်ပါတယ်เนาะဒါပေမဲ့တော့နောက်ထပ်ဒါမျိုးထပ်အမားမျိုးတွေထပ်မမားဖို့ကတော့ကျွန်တော်တို့ကတေချာဖို့တော့လိုတာပေါ့ဗျာเนาะအဲ့တော့ဒီနေ့ဒါပြည်သူဆိုတာမျိုးကိုကျွန်တော်တေချာရှင်းလင်းပြပါမယ်เนาะအခုကျွန်တော်တို့နာဆကဆိုတာမျိုးနာဆကအခုနိုင်ငံကိုဒါလက်ရှိလောလောဆယ်ဒါအာဏာ3ရပ်ကိုချုပ်ကိုင်ထားတယ်နာဆကထွက်ပေါ်လာတဲ့ဒီအိမ်ဆောက်အစိုးရကလည်းအာဏာ3ရပ်ကိုချုပ်ကိုင်ထားပြီးတော့နိုင်ငံကိုစီမံခန့်ခွဲနေတယ်ကျွန်တော်နိုင်ငံကိုစီမံခန့်ခွဲနေတဲ့အစိုးရဆိုတာမျိုးဟာကျွန်တော်တို့ခင်ဗျားတို့လိုမျိုးခံစားချက်ပေါ်မှာအခြေခံပြီးအလုပ်လုပ်လို့မရပါဘူးเนาะသူတို့ကအချက်အလက်ပေါ်မှာတရားခြေခံပြီးအလုပ်လုပ်ရပါတယ်ပြီးတော့သူတို့လုပ်သမျှအလုပ်တိုင်းဟာဘတ်ပေါင်းစုံရှုထောင့်ပေါင်းစုံနဲ့ကြည့်ပြီးအလုပ်လုပ်ရပါတယ်နိုင်ငံတော်အစိုးရဆိုတာမျိုးအဲ့တော့ကျွန်တော်တို့ရဲ့အားလုံးကအဝေဖန်လဲမစောပါနဲ့အောင်နော်သူနာဆာကလုပ်ရတဲ့အားလုံးကိုအဝေဖန်စောတယ်ဆိုတာမျိုးဟာလဲဒါကျွန်တော်တို့အားလုံးကမရင်ကျက်ရကြပါတယ်နော်အဲ့တော့ကျွန်တော်တို့ဘယ်သူပဲဖြစ်ဖြစ်ပေါ့အခုနာဆာကရဲ့ဒီလိုမျိုးပေါ့905နဲ့ပတ်သက်ပြီးတော့ရုပ်သိမ်းပြီးတဲ့ကိစ္စတွေကိုရုပ်သိမ်းပြီးတဲ့ကိစ္စတွေကိုအဝေဖန်နေကြတယ်ဟုတ်ပြီပြည်သူပေါ့နော်ခုဒီခုသူတို့အမှုရုပ်သိမ်းပေးတဲ့သူတွေကလည်းဘယ်သူတွေဆိုလို့ရှိရင်ပြည်သူတွေပါပဲထို့တူပဲအဲ့ထက်မှမှဘယ်သူတွေပါလဲဟဲ့ဆိုလို့ရှိရင်နောက်ထပ်ဒီနုပညာသမားတွေပါတယ်ဟုတ်နုပညာသမားတွေကျွန်တော်တို့ချစ်တဲ့နုပညာသမားတွေပါပဲဘာဖြစ်ဖြစ်ဒါသူတို့လည်း905နေပြီးတော့ဒါရုပ်သိမ်းလိုက်တယ်ဆိုတော့ဘာဖြစ်ဖြစ်ကျွန်တော်တို့ကအဲကိုယ်တွေချစ်တဲ့နုပညာရှင်တွေပဲဗျာနော်ဟိုသူတို့ဒါသူတို့ရဲ့ဂရုနဲ့တကယ်တည်တယ်ဟဲ့ဆိုလို့ရှိရင်ကျွန်တော်တို့ကကြိုဆိုသင့်တာထက်အောင်ပို့ပြီးကြိုဆိုသင့်ပါတယ်နော်ဟိုအားလုံးဝိုင်းဝန်းကြိုဆိုသင့်ပါတယ်အဲ့တော့ဒီလူတွေအားလုံးကဒါမျိုးခရီးခံဝင်နေထိုးတယ်ဆိုတဲ့ကဒါလွယ်လွယ်လေးလောက်အလုပ်မဟုတ်ဘူးနော်သူတို့မှခံဝင်ရှိတယ်ဗျသိလားနောက်မလုပ်တော့ပါဘူးဆိုတဲ့ခံဝင်နောက်မလုပ်တော့ပါဘူးဆိုတဲ့ခံဝင်ထိုးကြတဲ့ကသူတို့ကသူတို့မှားပါတယ်ဆိုတော့ဝင်ခံလိုက်တာဗျအဲ့ဒါတော့ခင်ဗျားတို့အသေးသေးစားစဉ်းစားမိလို့ထင်တယ်နော်သူတို့ကနောက်ကျွန်တော်ကျမတို့နောက်မလုပ်တော့ပါဘူးဆိုတော့ဒါဘာအဓိပ္ပာယ်လဲတနည်းအားဖြင့်ဆိုလို့ရှိရင်ကျွန်တော်ကျမတို့ဟိုတုန်းကဒါအုပ်ရောရောကြောက်ရောရောနဲ့ပါခဲ့တာပါနောက်တစ်ခုကဟိုအခြေအနေအကျိုးအကြောင်းအရဒီပတ်ဝန်းကျင်က social punishment တွေပေးမှဆိုလို့ပြီးလို့ရှိရင်အားပေးတဲ့ပရိသတ်တချို့ကမဟုတ်ခေါ်မယ်ဆိုလို့ရှိရင်အတင်းအကြမ်းဖတ်လို့ဟာလာဒါမျိုးတွေအကျိုးအကြောင်းတွေသူတို့ဒါမျိုးတွေကိုသူတို့ပြောပြပြီးတော့ကျမတို့ဒီလိုတွေကြောင့်ဒီအရေးတော်ပုံကြီးမှာပါခဲ့တာပါကျမတို့စိတ်ဆန္ဒအရပါခဲ့တာမဟုတ်ပါဘူးကျွန်တော်ကျမတို့ဒီလိုပါခဲ့တာမဟုတ်တော့ပါဘူးဆိုတော့ခံဝင်ခရီးထိုးကြတဲ့ကဒီလူတွေက
သူတို့မှားเจ้าကိုဝန်ခံလိုက်တာဗျအဲ့လေတော့ကျွန်တော်တို့ဒါနုပညာအဖြစ်မှတ်သားထားရမယ်เนาะသူတို့တွေမှားเจ้าကျွန်တော်ကျမတို့ဒီဒီမခေါ်မဲ့ဆိုလို့ရှိရင်2 5လုံးဖေဖော်ဝါရီရေးခင်းမှာကျွန်တော်ကျမတို့ဒီအလုပ်ရက်တွေကိုလုပ်ခဲ့မိတာဟာဆိုလို့ရှိရင်ကျွန်တော်ကျမတို့မှားပါတယ်တောင်းမှန်ပါတယ်နောက်နောက်ကိုဒါမျိုးတွေမလုပ်တော့ပါဘူးဆိုတော့ခံဝင်ချက်ကြီးကိုသူတို့ထိုးပေးလိုက်တဲ့အတွက်ကြောင့်မလို့အဲသူတို့ဆောင်ရွက်ခဲ့တဲ့သူတို့ရဲ့ရေးတော်ပုံကြီးကဘာဖြစ်သွားလဲကျွန်တော်တို့မှားခင်းမိပါတယ်ဆိုတော့အမှားကြီးဖြစ်သွားဘူးလားအဲ့ဒါလေးလည်းကျွန်တော်တို့ကထက်ထွက်စဉ်းစားရမှာနော်မဟုတ်ဘူးဟဲ့ဆိုလို့ရှိရင်ကျွန်တော်တို့ကကျွန်တော်ပြောချင်တာကအလုပ်တစ်ခုနာဆာကအလုပ်တွေဟဲ့ဆိုလို့ရှိရင်သူတို့ကလည်းဘတ်ပေါင်းစုံမှာစဉ်းစားပြီးလုပ်ရတာဖြစ်တယ်အဲ့တော့နာဆာကလည်းဝေဖန်မစောပါနဲ့နော်အခုအင်းဆောင်ဆိုရလည်းဝေဖန်မစောပါနဲ့ဒီကားကြောင့်မင်းအွန်လိုင်းရဲ့ဒါမျိုးဒီသူတို့တွေကို905နေပြီးတော့ဖြေလျှော့ပေးလိုက်တာဆိုလို့ရှိရင်ဒါကျူစွတ်တက်မာတယ်သူတို့ဒါတကယ်အကယ်၍ဒီသူတို့ထိုးထားတဲ့ဂရီတိုင်းတီမယ်ဟိဆိုလို့ရှိရင်ဒါဘတ်ပေါင်းဆောင်စဉ်းစားပါနော်သူတို့အမားချောင်းဆိုတာအဲ့တော့ရှစ်လေးလုံးရှစ်လေးလုံးဖြစ်ပါနှစ်၅လုံးရေးတော့ပုံကြီးကအမားကြီးဖြစ်မနေဘူးလားဒီအလေးစုံစဉ်းစားတင်တယ်နော်အဲ့ဒီလေးအထက်အတွက်စဉ်းစားပေးပါဟုတ်ပြီအနှစ်၅လုံးရေးတော့ပုံကြီးဘာကြောင့်မားလဲကျွန်တော်ထပ်ပြီးတော့နက်နက်ရှမ်းရေးတူဖို့ကြည့်အောင်နှစ်ငါးလုံးပါဗျအုံရောကြောက်ရောတော့ထွက်လာကြတာပဲဟုတ်လားဟိုဘလို့ခေါ်မယ်ဆိုလို့ရှိရင်လူအုပ်စုရှိရင်ဥမာပြဗျာလူဆိုတာမျိုးကလည်းကျွန်တော်မြန်မာပြည်သားကလည်းနက်ကရကြေးမောဗျာသိလားအဲ့လိုမျိုးပေါ့နော်ဟိုဘလို့နက်ကနာပွဲပါဆိုလို့ရှိရင်အဲ့ညာရောက်ရှိရင်အဲ့ညာလူစုစုစုပြီးအဲ့ကြာညာအညာလူအုပ်စုကြီးဖြစ်သွားတာသိလားအဲ့မြန်မာလူမျိုးတွေကအကျင့်လုံးပြောလို့ရတယ်ဥမာပြဗျာအာရန်ကုန်မှာရုပ်ဘလို့ခေါ်မယ်ရှူတင်နေပါလေရုပ်ရှင်မင်းသားမင်းသမီးလာရိုက်တယ်မဟုတ်လာရိုက်လို့ရှိရင်ဘလို့ခေါ်မလဲအဲ့ဒီမှာခါပြေးပြေးပြေးနဲ့ခါတော်သားရီလိုပဲခါဝိုင်းဝိုင်းဝိုင်းပြီးတော့ခါအဲ့ချင်းအဲ့ညမှာလူအုပ်စုရေပဲဖြစ်သွားဘူးလားအဲ့တော့ဘလို့ခေါ်မလဲဆိုတော့နက်ကရကြေးမောပြီးတော့ဟိုဘလို့ခေါ်မလဲအရန်ကိုဖြစ်သွားတယ်ဒီလိုမျိုးပြဿနာကြီးဖြစ်ခဲ့တာလို့ပဲကျွန်တော်ကတော့သုံးသပ်တယ်အဲ့တော့ပြည်သူတွေဆိုတာအဖန်တကယ်ကနက်ကရကြေးမောတဲ့ပြည်သူကတဝက်လောက်ပါလားဟိုရောရောအော်ရောရောကြောက်ရောပါလားသူနှစ်ငါးလုံးရေးတော့ပုံမှာမြန်မာတနိုင်ငံလုံးဆန္ဒပြပါတယ်လို့လမ်းမပေါ်မှာပြည်သူတွေထွက်လာပါတယ်လို့ဆိုတာအမှန်တကယ်ကသူတို့ကတော့ဒီလိုမျိုးခံယူတာအရှိမဥဆောင်သွားတဲ့လူတွေပေါ့နော်ဥဆောင်သွားတဲ့လူတွေဥမာဖြစ်အဲတုန်းကဥဆောင်သွားတဲ့လူတွေတော်တော်များများအခုဆိုလို့ရှိရင်ဒါသူတို့ကနိုင်ငံရေးပါရောက်ကုန်ပါပြီသူတို့ကအဲတုန်းကဘလို့ထင်လဲဆိုလို့ရှိရင်ကျွန်တော်တို့နောက်မှာပြည်သူတွေတွေ့လာဆန္ဒပြတာအမှန်တကယ်ကဆန္ဒပြလို့လာတဲ့ပြည်သူမရှိဘူးမဟုတ်ဘူးရှိတယ်ဒါပေမဲ့တော့အဲ့ဒီမှာဘလူတွေပါလဲဟဲ့ဆိုလို့ရှိရင်နက်ကရကြေးမောပြီးတော့ဘလို့ခေါ်မယ်ပဝင်းကျင်ကလှုပ်လို့လိုက်လှုပ်ရတဲ့ပြည်သူတွေအများကြီးရှိတယ်နောက်ထပ်ဘလူတွေရှိသေးလဲဟဲ့ဆိုလို့ရှိရင်ဆန္ဒပြောသလိုပေါ့စီးပွားရေးလူမှုရေးတွေဖိအားပေးခံမှာဆိုလို့နိုင်ဘောကောင်းလေအဲ့ဒီရေတော်ဘုံကြီးမှာဝင်ပါတဲ့သူတွေရှိတယ်နောက်တစ်ခုကစီဒီအမ်မလုပ်လို့ရှိရင်ခင်ဗျားကလည်းတွေ့ပါလေဗျာယောက်ျားလေးဆိုမိန်းမနဲ့မျိုးစင်မိန်းမဆိုယောက်ျားနဲ့မျိုးစင်အတင်းအကျပ်ဒါကျွန်တော်လည်းပြောစရာမလိုဘူးပြောလို့မယုံလို့ရှိရင် Facebook ပေါ်မှာအဲ့ဒီ record တွေရှိတယ်ကောင်မလေးတွေကကောင်းတဲ့ဥည်သမီးတို့လာပါဘာညာပြပွဆိုပြီးအဲ့လိုမျိုးပေါ့နော်မျိုးစင်ပြီးတော့အတင်းအကျပ်တွေစီဒီအမ်တို့ခိုင်းတာတွေလမ်းမပေါ်မှာအတင်းအဆက်ခွဲတာတွေထိုင်ကြော့တာတွေအဲ့တော့မဖြစ်မနေဒါသူတို့ကမလုတ်ချေသေးတိုင်အောင်တော့မှပဲဒါမျိုးဖိအားတွေပေးလာတဲ့ခါကျတော့ဗျာလူဆိုတာမျိုးကတော့နက်ကအချင်းမို့ပြဝါးတဲ့ပြည်သူကတဝက်လောက်ရှိတာအဲ့တော့အဲ့ဒါကိုလည်းနတ်ဆက်ကမြင်တယ်ဗျာနတ်ဆက်ကမြင်တဲ့ခါကျတော့ဒီလူတွေကမလုတ်ချင်လုတ်ချင်တဲ့ပါဝါးတဲ့ခါမှာဒီလိုမျိုးမှုတွေ905တို့အဲ့လိုပေါ့နော်ခေါင်းစဉ်တွေတက်လိုက်တဲ့ခါကျတော့သူတို့ကဘာနဲ့လားတန်တူလဲဆိုတော့မပြေတော့ခံရရှိသူတို့တွေဘလို့မှဒီထဲမှာပိတ်မိွားတဲ့ပုံစံမျိုးရှိအဲ့လိုပိတ်မိတဲ့သူတွေကိုနတ်ဆက်ကမပါစေချင်တဲ့အတွက်ကြောင့်မို့လို့ဒီလူတွေကိုပြန်ပါလာအောင်ဆိုပြီးနတ်ဆက်က905တွေဖြေလျှော့ပေးလိုက်တာဆိုလို့ပဲကျွန်တော်အနေနဲ့ကဒါတတိပုဂ္ဂလအဖြစ်သုံးသပ်တယ်မှန်ဒီမှန်ဒီဆိုတာခင်ဗျားတို့အားလုံးလည်းစဉ်းစားလို့ရတယ်နော်စဉ်းစားပါနော်ဟုတ်ပြီလားအဲ့တော့ဒီလိုလူမျိုးတွေပြန်ဝင်လာကြမှာပဲနောက်တစ်ခုကဗျာဟိုဥမာဖြစ်ကိုယ့်ပတ်ဝန်းကျင်မှာရုပ်ရှင်မင်းသားမင်းသမီးဆိုဒီလိုပဲပေါ့ဟာမဟိုဟိုကောင်တွေဆန္ဒပြတယ်ငါတို့ကနေလို့ရှိရင်ဟာလက်ပြမလုံဘူးမဖြစ်မနေကွာကိုယ့်ကိုအေးစေးအိတ်ချင်အောင်အိတ်လို့မရဘူးပတ်ဝန်းကျင်အာနာလို့ဆိုပြီးတော့ဆန္ဒဝင်ပြရတဲ့ရုပ်ရှင်မင်းသားမင်းသမီးတွေကတဝက်ကျော်လောက်ရှိတယ်။အဲ့တော့သူတို့ကလည်းဟိုပြမတော့ဗျာရုပ်ရှင်မင်းသားမင်းသမီးဆိုတာပြုတ်ဆောင်ပြရတော့မှာပေါ့ဟုတ်လားတကယ်ပဲဟိုဟောစိတ်ပါသူလိုပါလိုလိုပေါ့အပန်တကယ်ကတော့သူတို့ကပတ်ဝန်းကျင်ဖီအားကြောင့်ပါသွားတဲ့လူတွေကအဲရုပ်ရှင်မင်းသားမင်းသမီးကအများကြီးရှိတယ်။ဟုတ်လားတချို့ဆိုလို့ရှိရင်အဲ့ဒီထဲမှာတကယ်စိတ်ပါလို့လုပ်နေတဲ့သူတို့လည်းရှိပါတယ်။ဒါပေမဲ့အဲ့လိုမျိုးလူတွေကတကယ်စိတ်မပါဘဲနဲ့နက်ကရကြီးမောပြီးတော့ပတ်ဝန်းကျင်ရဲ့ပျော်ကားတွေကိုကြောက်လို့စီးပွားရေးလူမှုရေးဖီအားတွေကိုကြောက်လို့နော်ဒီ CDM လုပ်နေရတဲ့သူတွေလည်းအများကြီးရှိတယ်။တချို့ဆိုကျွန်တော်ကိုလာပြောကြတဲ့သူရှိပါလား။ကျွန်တော်ကျမတို့က CDM မှန်တကယ်ဆိုမလုပ်ချင်ဘူးတဲ့။ဘာကြောင့်မလုပ်ချင်မဲ့လုပ်နေရလဲဆိုကျွန်တော်ကျမတို့ကိုချင်းချောက်တယ်တဲ့။ချင်းချောက်တာဘယ်သူတွေကချင်းချောက်လဲဆိုတော့အဲ့လိုမျိုးပေါ့အခုလိုမျိုးဒါသခိုင်းတော်ဘောင်မှာဆိုလို့ရှိရင် CDM မလုပ်ချင်မဲ့လုပ်ထားတဲ့လူတွေကအများကြီးရှိတယ်။အဲ့တော့အဲ့လိုလူမျိုးတွေထွက်ပေါက်ရအောင်လို့နတ်ဆကကလမ်းဖွင့်ပေးတယ်လို့ပဲကျွန်တော်ကတော့သုံးသပ်ပါတယ်။ဟုတ်လားပြည်သူဆိုပြီးတော့အားလုံးကိုလမ်းပေါ်ရောက်လာတဲ့ပြည်သူတိုင်းကိုခင်ဗျားတို့က
အဲ့ဒီနှင်းငါးလုံးမှာရေတော်ပုံကြီးမှာပါဝင်တယ်သူတွေကြီးပဲလို့သတ်မှတ်လိုက်မယ်ဟဲ့ဆိုရင်ခင်ဗျားတို့လည်းဘာမှမထူဘူးဘာနဲ့လားတယ်လို့ပြောဆိုလို့ရှိရင်ဟိုအခုအဲ့ဒီနှင်းငါးလုံးကိုဥဆောင်သွားတဲ့အဲ့ဒီဘယ်လိုခေါ်မလဲအဲ့ဒီနိုင်ငံရေးရောက်သွားတဲ့ပုံစံတွေနဲ့အတူတူပဲအတွေးပေါ်တွတ်တူလိမ့်မယ်မှန်တယ်ကပြည်သူအလုံးကိုခွဲကြည့်ပါလူမှုရေးဖီအားကြောင့်ပါဝင်လာတဲ့သူတွေရှိတယ်နော်နောက်တစ်ခုကစီဝိုင်းဖီအားကြောင့်ပါဝင်လာတဲ့သူရှိတယ်နောက်တစ်ခုကပရိသတ်ကစုမှာစုလို့ပါဝင်လာတဲ့သူရှိတယ်နောက်တစ်ခုကချစ်သူမုံမှာစုလို့ပါဝင်လာတဲ့သူရှိတယ်နော်အဲ့လိုမျိုးပေါ့အဲ့လိုလူမျိုးတွေကမပါခြင်းပဲနဲ့ပါခဲ့ပြီးတော့ဘာမလဲဆိုလို့ရှိရင်ဥပဒေထုတ်လိုက်တဲ့ခါကျတော့သူတို့ကထွက်ပေါက်ပျောက်သွားတယ်အဲ့လိုထွက်ပေါက်ပျောက်နေသူတွေအားလုံးကို NASA ကဒီလိုမျိုးပေါ့ထွက်ပေါက်ပြန်ပေးလိုက်တယ်ဆိုကျွန်တော်သိပါတယ်ကျွန်တော်ကတော့ဒီလိုပဲသုံးသပ်ချင်ပါတယ်เนาะကျွန်တော်တို့ဒါတွေကခင်ဗျားတို့တကယ်ဖြစ်နေတဲ့သူတွေသိလိမ့်မယ်တချို့ဆိုလို့ရှိရင်ခုလိုမျိုးရက်တည်နိုင်တာခင်ဗျားတို့တခုရှိတာကတော့ခုလိုမျိုး CDM မလုပ်ချင်းနောက်တစ်ခုကကိုရက်ယုံကြည်ရောရက်တည်ရတဲ့သူတွေရဲ့အတ္တတွေကိုတကယ်ချီးကျူးတယ်တက်လားခင်ဗျားတို့အခုဥပမာပြောမယ်ဒီဘက်ရက်ကွက်လူတွေပေါ့ဗျာနော်အစိမ်းတို့နောက်တစ်ခုကမျိုးသားရေးတမားတို့နောက်တစ်ခုကနောက်ထပ်အဖွဲ့တွေပေါ့ဗျာအနီမဟုတ်သောအဖွဲ့အစည်းများပေါ့ဒီလိုမျိုးအဲ့လိုမျိုးသူတို့ຫນွေဦးတော်လိုင်းရေးဆိုတော့ယုံကြည်မရှိတဲ့သူတွေကိုကျွန်တော်ကလေးစားတယ်ဘာကြောင့်လဲဆိုလို့ရှိရင်ဒီလောက်လူမှုရေးဖီအားတွေရှိတယ်စီးပွားရေးဖီအားတွေရှိတယ်နောက်တစ်ခုကနိုင်ငံရေးဖီအားတွေရှိတယ်ချိန်ချမှုတွေရှိတယ်ယောက်ျားစုမိန်းမနဲ့မိန်းမစုယောက်ျားနဲ့မျိုးစုံမှုတွေရှိတယ်နော် Facebook ပေါ်မှာလည်းမြူစံမှုတွေအကြမ်းဖက်မှုတွေနောက်တစ်ခုက social bullying လုပ်မှုတွေ social punishment လုပ်မှုတွေဒီလို PR တို့ကြံ့ကြံ့ခံပြီးတော့ခင်ဗျားတို့ကကိုယ်ယုံကြည်ချက်အတိုင်းကိုယ်ယုံကြည်ချက်အတိုင်းဒီလိုမျိုးနေဦးတော်လိုင်းကိုယုံကြည်မရှိမဖြစ်နိုင်ဘူးဆိုတော့ကြံ့ကြံ့ခံရက်တည်ရတဲ့ခင်ဗျားတို့ရဲ့တတ်တည်ကိုတကယ်ကျွန်တော်ကတော့မချီးကျူးပဲလည်းမနေနိုင်ဘူးနော်မချီးကျူးပဲမနေနိုင်ဘူးခင်ဗျားတို့ကအဲ့လိုမျိုးနေတတ်တည်ရှိရှိရက်တည်ရတဲ့အတွက်ကြောင့်မဟုတ်ဘူးအခုဆိုကြည့်တို့နေဦးတော်လိုင်းရအမှားကြီးပါဆိုတော့ဘယ်သူရောက်ဝင်ခံသွားပြီလဲဘယ်သူရောက်ဝင်ခံသွားပြီလဲအော်ရရကြောက်ရရနဲ့ကျွန်တော်ကျမတို့မပါမဖြစ်ပါရပါတယ်ဆိုပြီးတော့ဘယ်သူကဝင်ခံသွားလဲအခုဆိုလို့ရှိရင်ရုပ်ရှင်မင်းသားမင်းသမီးတို့များများဟာ905မှာလက်မထိုးပြီးတော့905မှာလက်မထိုးပြီးတော့သူတို့ဖြေလျှော့ခံခဲ့ရပြီထို့တူပဲနောက်ထပ်ထောင်ပေါင်းများစွာသောဒီဖန်စီသားသူတွေအကုန်လုံးကလည်းဒါသူတို့လက်မထိုးပြီးဆိုတဲ့ဒါဟာသူတို့နေယူတော်လိုင်းရမှန်သလားမှားသလားဆိုတော့ကသူတို့လူတွေကဝင်ခံနေပြီကျွန်တော်ကျမတို့ကအကျိုးအကြောင်းရမဖြစ်မနေမှုပါရတာပါနောက်လည်းမလုပ်တော့ပါဘူးဆိုတဲ့ပုံစံမျိုးတွေမြင်နေမှာဟုတ်ဘူးလားအဲ့တော့စစ်တပ်ကအခုကာကြုတ်နေအောင်လိုက်ပေါ့နော်သူတို့နိုင်ငံရေးလုပ်တယ်ဆိုတော့မျိုးကဒါမျိုးလေးတွေလည်းထွက်ပေါက်လေးတွေပေးတင်ပါတယ်တချို့ကမပါခြင်းမဲနဲ့ပါနေရတဲ့လူတွေအများကြီးရှိတော့ဘူးเนาะအဲ့တော့ဒါတွေကိုပြောရတော့သွားပြီးတော့အရန်ကြီးစိတ်ထဲမှာ feeling ကြီးအရန်ကြီးမထားပါနဲ့เนาะနိုင်ငံရေးလုပ်တယ်ဆိုတော့မျိုးဟာခင်ဗျားတို့ထင်တာတည်းပို့ပြီးရှုပ်ထွေးပါတယ်နိုင်ငံရေးလူမှုရေးဆိုတော့ကျွန်တော်တို့ခင်ဗျားတို့မြင်တာတည်းပို့ပြီးရှုပ်ထွေးပါတယ်အဲ့တော့ NASA ကဆိုတော့မျိုးဟာတယောက်တည်းအုံနောက်နဲ့လှုပ်လှုပ်နေတာမဟုတ်ဘူးသူတို့မှာ cabinet ရှိမယ်အစိုးရအဖွဲ့ဝင်ကြီးတွေရှိမယ်ဒီလိုအားလုံးစုစုစည်းစည်း timing ဆွေးနွေးပြီးတော့မှသူတို့ဆုံးဖြတ်ချက်တစ်ခုချလို့ပဲကျွန်တော်ကမျှော်ယုံကြည်တယ်เนาะအဲ့လိုပဲသူတို့အစိုးရတွေအားလုံးအလုပ်ရက်ကဒီလိုပဲလေဗျာเนาะတယောက်နဲ့တယောက်နဲ့ကြားထဲမှာဆွေးနွေးမယ်ဆွေးနွေးပြီးတော့မှဆုံးဖြတ်ချက်ကိုချရတဲ့ကြောင့်မို့လို့သူတို့ခေါင်းလင်းကားလုံးနဲ့ဆိုင်ပြီးတော့ဆွေးနွေးရတာပါခင်ဗျားတို့ကျွန်တော်တို့ကဥမာပြကျွန်တော်ပဲဖြစ်ဖြစ်ခင်ဗျားတို့ပဲဖြစ်ဖြစ်ဟုတ်လားဟိုထိုင်ပြီးတော့ဥမာပြတယောက်တည်းပဲဆွေးနွေးပြီးတယောက်တည်းခံစားချက်တွေနဲ့ဒါမားတယ်ဒါမားတယ်ဒါမားတယ်ဆိုတော့ပြောလို့မရလေเนาะသူတို့ရဲ့ဒီဘက်ကလည်းပြန်ကြည့်လိုက်ပါပြန်ကြည့်လိုက်မယ်ဆိုပြိမိနေသူတွေကိုလမ်းဖယ်ပေးလမ်းပေါက်လေးဖြွင့်ပေးလိုက်ခြင်းဖြစ်ပါတယ်အဲ့တော့အကုန်လုံးပြောင်းဝင်လာကြပါမယ်အဲ့တော့နိုင်ငံရေးကပြောချင်တာဒီလိုရက်ကြောင့်ကျွန်တော်မြင်လိုက်ရတာပါလေဆိုမကြခင်နိုင်ငံရေးပြန်လဲပြီးတော့အေးချမ်းတော့မယ်တာယာတော့မယ်เนาะဘူဟောမယ်ဒီပြဿနာတွေကလွတ်တော့မယ်ဆိုတော့အရေးအောင်ကိုကျွန်တော်တွေးလိုက်ရပါတယ်။ဘာကြောင့်လဲ?ဒီလိုလူမျိုးတွေကအထက်မှာအများကြီးရှိတယ်နော်။တော်ရဲရောက်သွားတာတချို့ဆိုရှင်ကျွန်တော်တို့ကဒါဟိုကျွန်တော်တို့အသိထဲမှာရှိတယ်နော်။ဟိုလိုကောင်လဲဆိုတော့ကိုယ့်အကူကလေးသွားကြူရင်းနဲ့နော်။ကလေးသွားကြူရင်းနဲ့တခါတည်းဘာမသိညာမသိနဲ့တော်လန်ရေးတဲ့ရောက်ပြီးတော့ဟိုလက်နက်ကင်ပြီးတော့တခါတည်းဘဝကဘာပြတ်သွားတဲ့သူတွေအများကြီးပဲကိုယ့်အကူကိုယ့်လုံးနဲ့ကိုယ်သွားတာနော်။အဲ့ဒါလည်းရှိတယ်။အဲ့တော့ဒီလိုလူမျိုးတွေဘာကောင်မဲ့နောက်တတိရှိရှိနဲ့ပြန်လာရဲအောင်ဖွင့်လမ်းဖွင့်ပေးတဲ့အတွက်ကြောင့်မို့လို့တို့ရဲ့တော်လိုင်းရေးဆိုတဲ့သူတွေကတို့ရဲ့ရိုက်သွင်းခံထားရတဲ့လူတွေကအခုဆိုလို့ရှိရင်တဖြည်းဖြည်းနဲ့အနောက်ကိုပြန်ပြန်ပြီးတော့ဆုတ်လာကြပြီဆိုတော့ကိုကျွန်တော်တို့ကလမ်းကြောင်းကိုသွားမြင်တဲ့အတွက်ကြောင့်မို့လို့တို့တော်လိုင်းရေးကြာရှုံးသွားသလိုကျွန်တော်တို့ဒီငိမ့်ညံ့မှုလမ်းစားဟာပို့ပြီးတော့ပွင့်လာပါတယ်အမျိုးလေးထက်အတွက်စဉ်းစားပေးပါဟုတ်လားအဲ့တော့ဘသူတွေကအဲ့နေရာမှာအတွေးခေါ်ဆင်ခြင်ညာနေသလဲပြီးတော့ရှိရင်အတွေးခေါ်နှုတ်ပြီးတော့ဒီအရန်ကိုအတွေးခေါ်နှုတ်တယ်ဆိုတော့ကျွန်တော်ก็เปียบๆมั้ยเนาะไอ้นี่5ลุงอู้ส่องตัวได้ดูอ่ะมันตะแกตรุจิไล่ตาก็ตรุนอกมาปี่ดูชื่อเลยสุไอ้ฟีลิ่งตัดตาอะไรตรุซูเลยเนาะติล่ะฟีลิ่งไอ้ฟีลิ่งตรุซูเลยงานอกมาปี่ดูชื่อเลยดีปี่ดูตัวงาลุลงมาสุอะไรตะแกตริถาบาเนาะเค้าเหมียวรู้อู้บดูริเป้หน้าถองดีแบกก็เป้หน้าถองโหแบกหน้าถองงานอกมาปี่ดูชื่อเลยปี่ดูงาก็อาเป้เนี่ยสุแล้วอตวยพออยู่โหเนเนเล่เสร็จจริงนะติล่ะปี่ดูสุเราမျိုးอ่ะကျွန်တော်ဆုံးမပြောသလိုအားပေးရပြည်သူမရှိဘူးရှိတယ်ဒါပေမဲ့နက်ကရကြီးမောပြီးရောက်နေတဲ့ပြည်သူတွေရှိတယ်အချိန်ဆက်နဲ့သူ့အတူအချိုးအချောင်းရောက်လာတဲ့ပြည်သူတွေရှိတယ်ဒါတွေကကိုနဲ့အချိန်အကြောင်းစုံလုံးအချိန်မှာ
ကိုယ့်ရဲ့ပြဿနာခုဖြစ်နေပြီမဲ့တကယ်တမ်းအချိန်တိုင်ပြည်သူဆိုတာအိမ်ပြန်ရပါတယ်နော်အဲ့အချိန်ကြီးထိတော်မှာကိုကတော့ခံစားနေငါနောက်မှပြည်သူရှိရင်ငါပရိသတ်အားပေးရသူရှိရင်ငါတတ်ဆွန်ရမယ်ပါညာကိုငါတို့ရဲ့တော်လန်ရေးကြီးမှန်ပါတယ်ဆိုပြီးတော့အဲ့လိုမျိုးလမ်းချော်သွားသူ88ထဲရနေပြီးအခုချိန်ကြီးခင်ဗျားတို့ညာကြီးရှိတယ်ဟိုပြည်သူဆိုတော့ဗျာခဏတော့စူမိကြမယ်ပြည်သူရှိရင်တော့ဒါပြန်မယ်အိမ်ပြန်မယ်သူနီးစက်ရတဲ့ဓာတ်ပြူပြီးတော့ဟလာသူနိုင်ငံရေးနီးစက်ရတဲ့ဓာတ်ပြူပြီးတော့ပြန်ပြီးတော့သူ့အဖွဲ့ကွဲသွားသူညာကြီးပဲဒါပေမဲ့လည်းကိုအားပေးထောက်ခံနေသူမရှိမှုရှိပါတယ်ဒါပေမဲ့တော့အကုန်လုံးပြည်သူတို့မထင်ပါနဲ့သူတို့ကကြည့်လိုက်ချင်မှာပြည်သူအများကြီးဆိုပြီးအရန်ကြီးကိုသူတို့ကြောကနောက်ကြောပြန်ကြည့်လိုက်တာပြည်သူတွေအများကြီးပဲငါအားပေးထောက်ခံနေတယ်အမှန်တကယ်အဲ့ဒီပြည်သူတွေအားလုံးကချိန်တန်လို့အိမ်ပြန်သွားကြပြီကိုမိသားစုနဲ့ကိုအေးစစ်ပြန်နေကြပြီကိုယ့်ကိုယ်ထမင်းပြန်စားနေကြပြီကိုယ့်လုပ်ကိုလုပ်နေကြပြီပြီးလို့ရှိရင်ဘယ်သူမှထမင်းအငတ်မခံနိုင်ကိုမိသားစုအငတ်ခံပြီးတော့ဘယ်သူမှဟိုဘယ်လိုခေါ်မလဲစီတီယံမလုပ်ဘူးเนาะအားလုံးကအမှန်တကယ်ကအဲ့ဒီခေါင်းဆောင်ရဲ့အတွေးခေါ်တွေကိုယုံကြည်ပြီးတော့ပါဝါးတဲ့သူတွေအကုန်လုံးကထမင်းငတ်ကုန်တာသူတို့ထင်တာမှန်တကယ်ကသူတို့ကမပြည်သူရှေ့ပြည်သူတွေမရှိတော့ဘူးကိုမီးအချိန်တန်လို့ပြန်သွားပြီနတ်ကအခြေမို့လို့ခဏရောက်လာတဲ့သူတွေပြီးလို့ရှိရင်ဒီပွဲကိစ္စပွဲမှာခဏလာပြီးစီတဲ့သူတွေအချိန်တန်ပြန်သွားကြပြီမင်းတို့ကဘယ်သူမှမရှိတော့ဘူးအဲ့ဒါကိုမင်းတို့ကတကယ်ယုံကြည်ပြီးတော့အသက်ပေးချင်တဲ့သူနဲ့နော်ဘဝပေးချင်တဲ့သူနဲ့ပြီးလို့ရှိရင်အကုန်လုံးကိုဘယ်လိုမှမဆိုဆွန့်လွတ်ချင်တဲ့သူနဲ့တဖြည်းဖြည်းတဖြည်းဖြည်းနဲ့အဲ့လိုလူမျိုးတွေကပြည်သူဆိုတော့မမှန်ကန်ကန်နားမလဲတဲ့ခါကျဘယ်လိုတွေဖြစ်ကုန်လဲဆိုတော့တချို့လေနိုင်ငံသားကိုဖက်ပြေးသွားရတယ်နော်ဖက်ဖက်ပြေးသွားတချို့သူတွေရှိနေငါတို့အသက်ဆုံးလို့ဆိုပြီးတော့တောခိုပြီးတော့တောခိုသွားတဲ့သူတွေတောလည်းခိုသွားကြတယ်လက်နက်ကင်သွားကြတယ်ဟောကြည့်မှန်တကယ်ကသူတို့ပြည်သူဆိုတော့သူတို့တေချာနားမလဲတာနားမလဲတော့ကြောက်မလို့အဲ့ဒါကြီးအရန်ဆိုးတယ်နော်ဘာနဲ့လာတဲ့လဲ88ကလည်းဒီလိုပဲမှန်တကယ်ကပြည်သူကသူတို့ကသူတို့ဆန္ဒလာပြပြီးပြီးရင်ပြန်သွားပြီအဲ့ဒါကိုငါတို့နောက်မှာပြည်သူတွေရှိတယ်ဆိုတော့အဲ့ဒီ feeling ကြီးကတော်တော်ဆိုးတာသက်လားအဲ့ဒီ feeling ကြီးကြောက်လင်ဟိုဘူးရဲဆိုရှင်88ကျောင်းသားတွေတော်တော်များထောင်ထဲဝင်လိုက်ထွက်လိုက်အခုတည်းနိုင်ငံရေးဥဆောင်နေပါလေအခုချိန်ကြီးလည်းသူတို့နိုင်ငံရေးမေဒီမိုကရေစီမရသေးဘူးအဲ့ဒါသူတို့ကသူတို့ဒုက္ခတွေဘာရောက်ခံပါအဲ့ဒီ feeling ကြီးကတော်ဆိုးတယ်အမှန်တကယ်ကပြည်သူဆိုတာပွဲဖြစ်တော့ခဏလာတယ်အချိုးချောင်းစုံလို့တွေ့ကြစုံကြတယ်ပြီးလို့ရှိရင်ဘာဖြစ်သွားမလဲသူအိမ်သူပြန်သွားပြီကြောက်တုံးတစ်ချက်တော့ဝိုင်းဝန်းကူညီလိုက်ကြမယ်ဆန္ဒပြမှုမှာပြီးလို့ရှိရင်တော့ပြန်ကြပြီဒီလူတွေကပြည်နိုင်ငံရေးစိတ်ဝင်စားတော့ဘူးမြေစီမှာပြည်ထမပတာလမ်းစဉ်တွေများပါတယ်အဲ့တော့ကိုနောက်မှာရှိတာပြည်သူတွေမဟုတ်တော့ဘူးအဲ့တော့အဲ့ဒါကိုတကယ်ယုံကြည်ပြီး feeling နဲ့ရမ်းတက်တဲ့သူတွေကချိုးချတော်တယ်မှာငါတို့ဒုက္ခခံနေရပြည်သူတက်ပြည်သူတက်အမှန်တကယ်ကသူဒုက္ခခံနေတာအဲ့ဒီသူတို့ရဲ့မသိတဲ့အဲ့ဒီဟောမယ်ဆိုလို့ရှိရင်ယထာဘူရကြကြမသိတဲ့သူတို့ရဲ့အတွေးခေါ်ကြောင့်သူတို့အတွေးခေါ်မှာသူတို့ပိတ်မိပြီးတော့ဒုက္ခရောက်နေချိုးတဲ့ထောင်ထဲမှာအတော်ဆိုးတာနော်အဲ့လိုမျိုးကိုနောက်မှာပြည်သူတွေရှိတယ်ထောင်ထဲကိုလည်းဝင်ရဲတယ်ဗျာဒီလိုလူမျိုးတွေကပြီးလို့ရှိရင်အသက်လည်းပေးရဲတယ်ဘာကြောင့်လဲဆိုတော့သူတို့နောက်မှာပြည်သူအများကြီးရှိတယ်ထင်တာပြည်သူကဘာကျွန်တော်ဆောနာပြောသလိုပဲအချိန်တန်လို့ရောက်လာတယ်ဝိုင်းဝန်းကူညီကြတယ်အချိန်တန်ရင်ဘာဖြစ်မလဲပြန်သွားမယ်ကိုမိသားစုနဲ့ကိုသွားပြီးပြီးလို့ရှိရင်လည်းအနည်းဆက်ရလူတွေနဲ့ဓာတ်ပြုတ်သွားပြီးတော့ဟိုဘယ်ခေါ်မလဲဆိုရှင်ဓာတ်ပြုတ်သွားမယ်ဓာတ်ဘောဆိုတာအများကြီးလဲပတ်နေသလိုပဲနည်းဆက်ရပြည်သူတွေနဲ့ဓာတ်ပြုတ်ပြီးတော့သွားလိုက်ပြီးအဲ့တော့ဘာနဲ့လာတယ်လို့ပြောဆိုတော့ဆောနာကျွန်တော်ပြောတဲ့သူတွေပေါ့နော်ပြည်သူငါတို့နောက်မှာအများကြီးရှိတယ်အများကြီးရှိတယ်ဆိုပြီးတော့ကြောက်တော့မရှိဘူးမဟုတ်ရှိပါတယ်အတိုင်းတာတစ်ခုလို့ဆိုရှင်ဒါပေမဲ့တော့အကုန်လုံးရှိနေသလိုတော့ခင်ဗျားတို့မထင်နဲ့နော်မင်းတို့နောက်မှာပြည်သူဆိုတာမရှိတော့ဘူးပြည်သူအချိုးချောင်းရလာတယ်ပွဲပြီးရင်ပြည်သူကပြန်စမြဲပဲနော်ကိုမိသားစုဆုံးလို့ပြည်သူမသွားဘူးဟဲ့လားမင်းတို့ ਨੇ ပါလာဆိုလို့နည်းနည်းချင်းချင်းအဲ့လိုမျိုးပေါ့နောက်ကျောပြန်ပြီးလက်မကြည့်စရာမလိုတဲ့သူတွေပြန်လဲလက်မကြည့်ခြင်းတဲ့သူတွေဥမာဖြစ်ဖြစ်ဘာနဲ့သူတွေဆိုလို့ရှိရင်လူငယ်တွေပေါ့ဗျာလူငယ်တွေအများစုမင်းတို့နောက်ပါလာလိမ့်မယ်အဲ့တော့ပြောချင်တာကဒီအဲ့ဒီ feeling ကိုမင်းတို့လည်း share ကြကိုနောက်မှာပြည်သူရှိတယ်အခု88ကသူတွေပေါ့နော်အခုချိန်ကြီးနဲ့သူတို့မှပြည်သူရှိတယ်ထင်တာအမှန်တကယ်သူတို့ရဲ့သိတယ်နှစ်30ကျော်ကြာခါဩအမှန်တကယ်ပြည်သူကသူ့အတူလူလူပျောက်သွားကြပြီငါတို့ကတော့ပြည်သူရှိရဆိုပြီးတော့တောခိုလိုက်ထောင်ချခံလိုက်တစ်ချိန်လုံးထောင်ထဲဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်နော်ပြီးရင်တောထဲဝင်တောထဲမှာခံလိုက်မန္တကေကဘာပြည်သူမှမရှိတော့ပြည်သူဆိုတော့မျိုးအချိန်တိုင်းပြန်သွားကြပြီအဲ့တော့ကျွန်တော်ပြောချင်တာက88နဲ့ကျွန်တော်ဒီအခုချိန်လိုနိုင်ရှင်ပြရနော်88ကဒီလိုပဋိထောင်ဆိုးသေးတော့ဗျာခင်ဗျာကျွန်တော်ပြောရမယ်ဆိုလို့ရှိရင်88ကဆိုလို့ရှိရင်ဒီထက်ပြည်သူတွေကဒီထက်ဆိုးပါတယ်အချိန်နေအောင်လို့ဒီထက်ဆိုးပါအဲ့အချိန်နေတခုတော့မှတပ်မတော်ကဘာမှမရှိတဲ့အရာနဲ့သူတို့ထိန်းသွားတယ်နော်ထိန်းသွားတယ်ဘာမှမရှိတဲ့ဒီအင်အားနဲ့တို့ထိန်းသွားနိုင်တယ်အခုချိန်မှာပိုဆိုးသွားတာတက်မတော်ကအရာရာရှိတယ်နော်ခင်ဗျားတို့ထင်တာလည်းပိုပြီးရှိနေတယ်နေပြည်တော်ကြီးရွှေ့သွားတာတွေပြီးတော့စစ်တပ်ကိုဒီသေးချာချာခိုင်ခိုင်မာမာတိဆောက်သွားတာတွေနော်နောက်တစ်ခုကဒီတို့ရဲ့စစ်တပ်ရဲ့စီးပွားရေးလုပ်ငန်းတွေပြီးလို့ရှိရင်နိုင်ငံတကာမိတ်ဖက်တွေရှာမှုတွေအာတော်တော်များများပြည့်စုံနေပြီခင်ဗျားတို့88ကတော့မှခင်ဗျားတို့တက်မတော်အစိုးရကြောက်ကြနိုင်တယ်နော်ဒါပေမဲ့အခုချိန်မှာတက်မလို့ဆိုရကြဖို့ဆိုတာလုံးဝလည်းမဖြစ်နိုင်ဘူးနောက်တစ်ခုကတက်မလို့ဆိုရမျိုးကသူတို့ကအတတ်တာပေးသွားမယ်သူတို့ဘယ်တော့မှလက်ချအောင်မဟုတ်ဘူးနော်အဲ့တော့ခင်ဗျားတို့သူမနိုင်ပုံမနိုင်မဲ့စစ်ကိုခင်ဗျားတို့စဉ်းစားနေအမှန်တကယ်ဆိုလို့ရှိရင်ခင်ဗျားတို့တော့မပြည်သူဆိုတာမရှိတော့ဘူးအခုဆိုကျွန်တော်ပြောချင်တာပါလဲဆိုလို့ရှိရင်အဓိက point နေနဲ့ပြောပါမယ်905တွေဖြေလျှော့လိုက်ခြင်းအားဖြင့်အဲ့ဒီလူတွေအကုန်လုံးပြန်ပေါက်ထွက်လာလိမ့်မယ်နော်အကုန်လုံးပြန်ဆင်းလာလိမ့်မယ်သူပိုင်လို့သူလောက်တာနော်ဟုတ်ပြီလားအဲ့တော့
ကျွန်တော်ဒီချင်းယောက်ကြီးချင်းအပြင်မြန်မာနိုင်ငံကငြိမ်းချမ်းမှုဘက်ကိုရောက်နေပါပြီ။မကြခင်တည်ငြိမ်အေးချမ်းတော့မှာပါ။သူတို့ရဲ့88ပုံစံမျိုးပေါ့နော်။နှစ်လေးလုံးရေတော်ပုံကြီးရဲ့ပြည်သူဆိုတာမျိုးကခွဲခွဲပြားပြားသိလား။အော်မှန်တယ်ကေ။ငါတို့ကတော့ပြည်သူမရှိဘူး။ငါတို့ကပြည်သူတွေရှိတယ်ရှိနေထင်တယ်။ပြီးတော့ပြည်သူတွေအတွက်လှုပ်လှုပ်နေတယ်ဆိုပြီးတော့ငါတို့ကနိုင်ငံသားတွေမထွက်ပြေးရငါတို့ဘဝတွေပြတ်အမှန်တကယ်ကပြည်သူကတော့သူ့အတူချိန်တိုင်းနှီးဆက်ရသူ့အတူဓာတ်ပြူသွားကြတာ။ဟုတ်လားပွဲရှိတုန်းခဏလာဆူကြတာပြီးလို့ရှိရင်အချိန်တန်တော့လေသူ့ကြိုးចောင်းရသူ့ပတ်ဝန်းကျင်နဲ့သူ့အတူဓာတ်ပြူပြီးနေခဲ့ကြပြီ။ငါတို့ကအဲ့ဒါယူ feeling နဲ့ထားပြီးတော့ဘဝတွေပြက်ခံတယ်ထောင်ထဲတွေဝင်နေတယ်အဲ့ဒါငါတို့ကပြည်သူရှိနေဆိုတဲ့ပုံစံမျိုးတွေပေါ့နော်။သူတို့ပြထောင်ထဲရောက်သွားတဲ့သူတွေဆိုလို့ရှိရင်တစ်ချိန်ပြည့်သူတို့ကအရှိလေးလုံးဆိုတဲ့အတွေးခေါ်အိမ်မက်ကြီးတစ်ခုကဘာနဲ့လာလဲစိတ်ရောကတစ်ခုလိုဖြစ်သွားတာ။နော်အခုနှစ်ငါးလုံးသမားတွေသူတို့ပဲအဲ့ဒါယူသူတို့ shoot မြင်ပြီသူတို့စိတ်ထဲမှာဒါပဲမြင်တာမနဲ့မိုးလင်းမိုးချောသူတို့မနဲ့မိုးလင်းမျက်နှာတည်လို့ရှိရင်နှစ်ငါးလုံးနဲ့သူတို့မျက်နှာတည်တယ်အဲ့ရဝင်နှစ်ငါးလုံးနဲ့ဘယ်လိုခေါ်မလဲအဲ့ဒါအဲ့တော့ပြောချင်တာကသူတို့စိတ်ထဲမှာဒါအကြီးပဲဆွဲနေအမှန်တကယ်ကဘဝဆိုတာမျိုးဟာအမြဲတမ်းပြောင်းလဲတိုးတက်နေတယ်အခြေအနေအားလုံးကအမြဲတမ်းပြောင်းလဲနေတယ်ပြည်သူဆိုတာမျိုးကလည်းဟိုခေါ်မလဲဆိုလို့ရှိရင်ခဏတစ်ဖြုတ်တော့ကိုယ်နဲ့ဆုံတဲ့အချိန်မှာဆွဲနေတဲ့အစွဲအတကြီးရာလေမင်းတို့ဆွဲနေရမသိရမင်းတို့ရဲ့အဲ့ဒီမိစ္ဆာဒသနာကြီးကိုပြောရမယ်ဆိုလို့ရှိရင်အဲ့ဒါကြီးကမင်းတို့စိတ်မှာဆွဲနေတဲ့အတွက်ကြောင့်မို့မင်းတို့ကအမှန်တကယ်ကကိုယ်နောက်မှာပြည်သူမရှိမှန်းမသိတော့မထင်တာအဲ့ကြောင့်မင်းတို့အခုဆိုရင်လက်နက်ကင်နေပါမင်းတို့ရဲ့လက်နက်ကင်မှုအကုန်လုံးကမင်းတို့ဒီမိုကရေစီလှုပ်ရှားမှုကဟုတ်ဘလို့ကောင်းလို့ဆိုတော့15ရက်ပဲကြာတယ်အဲ့ပြီးသွားပြီအဲ့ဒီနောက်ပိုင်းမှာ15ရက်နောက်ထပ်ရက်30ပေါ့အဲ့ဒီနောက်ပိုင်းမှာလုံးဝဘာမှမရှိတော့မြန်မာပြည်မှာမြန်မာပြည်မှာအခုဆိုရင်ပို့ဆိုးတယ်မြန်မာပြည်မှာဒီမိုကရေစီလှုပ်ရှားတဲ့သူလုံးဝမရှိတော့ပါဘူးမြန်မာပြည်မှာမြန်မာပြည်မှာဒုစရိုက်သမားပဲရှိတော့တယ်သိလားမင်းတို့ရဲ့ဒီမိုကရေစီလှုပ်ရှားမှုတော်လှန်ရေးကပြီးသွားပြီမြန်မာပြည်မှာဘာပဲကြံလဲဟဲ့ဆိုလို့ရှိရင်ဒုစရိုက်သမားပဲရှိတော့တယ်ဒုစရိုက်သမားဆိုတာပါတယ်သိလားဟုတ်ဘလို့ကောင်းလို့ဆိုလို့ရှိရင်ဒုစရိုက်သမားတော့ ਨੇ ကြီးဆိုးနေတယ်အခုလိုအခြေအနေကြက်တဲမျိုးမှာဒါတော့မှန်တယ်နော်အဲဘယ်လိုခေါ်မလဲဆိုတော့တောခိုလို့ရှိရင်ပါလေလေနောက်လည်းသိမှာပါတောခိုရင်တပုံပါပဲနော်တပုံဆိုတာမျိုးကဒါအင်္ဂလိပ်လိုခေါ်မယ်ဆိုလို့ရှိရင်သူက freedom fighter လို့လည်းခေါ်လို့ရ freedom fighter ဆိုလို့ရှိရင်နိုင်ငံတကာကဒါကသူတို့ရဲ့လောက်ရက်တွေကိုဒီမြက်ွယ်ပြုတ်ပြီးတော့သူတို့ကိုနာမည်လှလှလေးတက်ပေးတာလွတ်လပ်လွတ်မြောက်မှုအတွက်တိုက်ပွဲဝင်နေသူကနောက်တစ်ခုကတော့နောက်တစ်ခုအနေနဲ့ဒီကောင်းစစ်တက်မယ်ဆိုတော့ militant လို့ခေါ်တော့ militant ဆိုတော့ပါလေစစ်သွေးကြွစစ်သွေးကြွတွေတောခိုတာအဲ့တော့ခင်ဗျားတို့ဒီလူတွေကစစ်သွေးကြရလား freedom fighter တွေလားဆိုတာမျိုးကတော့ရက်ကွက်နဲ့ရက်ကွက်ကတော့ဒီခေါင်းစဉ်တစ်ခုကိုဘယ်လိုသုံးမလဲခင်ဗျားတို့ကစစ်သွေးကြသုံးမလားဒီလူတွေက freedom fighter သုံးမလားစိုက်တာသုံးဟုတ်လား freedom fighter ဆိုတာမျိုးကတော့သူတို့ရဲ့လွတ်မြောက်မှုအတွက်ပေါ့နော်ပြည်သူလူထုလွတ်မြောက်မှုအတွက်ပေါ့တိုက်ပွဲဝင်နေတဲ့သူတွေကို freedom fighter လို့ခေါ်တယ်နောက်တစ်ခု militant ဆိုတာမျိုးကစစ်သွေးတွေကြွတာတဲ့မှာချိန်ဦးစစ်တိုက်ချင်တယ်အဲ့ဘုံသမီးအဲ့ဒီလူတွေကစစ်သွေးကြရလားအဲ freedom fighter လာဆိုတော့ကျွန်တော်ကတော့မဆုံးဖြတ်ချင်ဘူးနော်သူတို့လောက်ရက်ကသူတို့ကိုဆုံးဖြတ်ပေးနေပြီနော်စစ်သွေးကြရလား freedom fighter လာအဲ့တော့ကြိုက်တာရွေးပါအဲ့တော့ကျွန်တော်ပြောချင်တာကမြန်မာပြည်မှာလုံးဝမရှိတော့ဘူးဒီမိုကရေစီလှုပ်ရှားမှုဆိုတာလုံးဝမရှိတော့မြန်မာပြည်မှာခုရှိနေတာကဒူးစရိုက်မှုပဲရှိတော့တယ်နော်ဒူးစရိုက်မှုပဲရှိတော့တယ်အဲ့ဒီဒူးစရိုက်မှုတွေကိုနှိမ်နင်းနိုင်မှုပဲအဓိကကြတော့တယ်နော်အဲ့တော့တပ်မတော်အစိုးရရဲ့ခုတပ်မတော်အစိုးရမဟုတ်ပါဘူး NASA ကရဲ့အခုလိုမျိုးပြည်သူတွေကို905ဖြေလျှော့ပေးတာဆိုတော့အလုံးမကြိုးစိုးသေးဘူးလားဒီဘက်ချူတောင်းအောင်အကြည့်ကြည့်ပါဦးနော်သူတို့ကအလုပ်လုပ်တယ်ဆိုတာမျိုးကအောင်နောက်တွေတွေးခေါ်စုစည်းပြီးလောက်ရအတွက်ကြောင့်မလို့သူတို့ကဆုံးဖြတ်ချက်တွေကိုဒီလိုချရပါတယ်။ခင်ဗျားတို့ကျွန်တော်တို့မျိုးတယောက်တည်းကိုယ်အိမ်ထဲကနေပြီးထိုင်ပြီးဒေါသထွက်နေတဲ့သူတွေမဟုတ်ဘူးလေနော်။အလုပ်တစ်ခုလုပ်မယ်ဆုံးဖြတ်ချက်ချမယ်ဆိုရှင်ဆွေးနွေးညှိနှိုင်းရပါတယ်။ရှေ့နောက်တောင်မြောက်ထို့တူပဲဒိတ်ပစ္စုပန်အနာဂတ်ညှိနှိုင်းလောက်ရအတွက်ကြောင့်မလို့သူတို့ရဲ့ဆုံးဖြတ်ချက်ကိုအရန်ကြီးလည်းပြစ်တင်ပွေးပါမယ်မစောပါနဲ့ဒီဘက်ရှူတောင်းမှာကြည့်လိုက်မယ်ဟဲ့ဆိုလို့ရှိရင်မြန်မာနိုင်ငံကသူတို့ရဲ့ဒီနှစ်ငါးလုံးကြီးဟာလုံးဝကိုမှားခဲ့ပါတယ်ဆိုတော့အမှားကိုဝန်ခံပြီးတော့လက်မှတ်ထိုးသွားအတွက်ကြောင့်မလို့ကျွန်တော်တို့ဒီဘက်ရုပ်ကသားတွေကတော့မှတော်လိုင်းရုပ်အယုံကြည်မရှိဘူးသူတို့ຫນွေဦးတော်လိုင်းရုပ်အယုံကြည်မရှိဘူးရှိတဲ့အခွဲကနိုင်သွားပါတယ်နော်သူတို့လက်မှတ်ထိုးသွားတယ်ဟုတ်ပြီကျွန်တော်ကဒီချင်းရနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီလိုဆွေးနွေးသွားတယ်မြန်မာပြည်ငြိမ်းချမ်းဖို့အတွက်လမ်းစာရတယ်ပြီးတော့ရှိတည်ငြိမ်လာဖို့အတွက်လမ်းစာရတယ်ဆိုတော့ကျွန်တော်ပြောချင်တယ်ဟုတ်ပြီနော်တို့တူပဲအဲ့တော့မြန်မာပြည်မှာ88နောက်ပိုင်းမှာလည်းဒီလိုပြဿနာမျိုးတွေရှိခဲ့တယ်ဟုတ်လားအခုကျွန်တော်ပြောမယ်ဟဲ့ဆိုလို့ရှိရင်နှစ်ငါးလုံးကမြန်မာပြည်ကြီးမတုံ့ခါသွားဘူးနော်မြန်မာနိုင်ငံကြီးမပြတ်စီသွားဘူးပြီးတော့ဂိုဒေါင်တွေနောက်တစ်ခုဒီအကုန်လုံးကဆက်သွယ်ရေးဘာသာမပြတ်စီသွားဘူးဘာမှစစ်တပ်ကပွင့်လင်းပြောမယ်ဟဲ့ဆိုလို့ရှိရင်စစ်တပ်ကဟိုနည်းနည်းလေးမှတော့မဟုတ်ဘူးဘယ်လိုမှဆိုလို့ရှိရင်အေးရေးပြတ်တော်တော့ပဲရှိတယ်နော်88နဲ့9ရှိမယ်ဟဲ့ဆိုလို့ရှိရင်88နောက်ပိုင်းမှာဂိုဒေါင်တွေပြတ်စီသွားတယ်လုံးဝမြန်မာနိုင်ငံကြီးအနော်မီလို့ခေါ်တယ်တကယ်မင်းမဲစရိုက်အနော်မင်းမဲစရိုက်ပြီးတော့ရှိရင်နောက်တော့အာနာခီလို့ခေါ်တယ်တကယ်မင်းမဲစရိုက်ဆန်ဆန်ပျက်စီးကုန်လား88နောက်ပိုင်းမှာလုံးဝကိုဖတ်ဆယ်လို့မရအောင်ပျက်စီးသွားတယ်ဒီလိုအခြေအနေမျိုးတော်မှဒါတော့မြန်မာနိုင်ငံမှာဘာလို့ဘာမှမရှိတော့ဘူးနော်အဲ့လောက်ထိကိုမြန်မာနိုင်ငံကြီးကပျက်စီးသွားတယ်အဲ့ဒီဟာတွေအကုန်လုံးကိုတက်မလို့ဆိုရအာနာသိမ်းပြီးတော့သူတို့ကပြင်ဆင်သွားတယ်ပြင်ဆင်နိုင်ခဲ့တယ်အခုမင်းတို့88နှစ်ငါးလုံးဆိုတာမျိုးဟာလေပဲရှိတာနော်မင်းတို့
ဟိုကကောင်းကောင်းသိလို့ကောင်းကောင်းကင်တွေသွားပြီးသွားပြီဘာသူဘာမှဖြစ်လာမှာမဟုတ်ဘူးမင်းတို့နှစ်ငါးလုံးကြောင့်မြန်မာပြည်မှာပြတ်သွားတာဘာမှမရှိဘူးကိုတော့မပြတ်ဘူးစေးရုံမပြတ်ဘူးနော်စေးရုံမပြတ်ဘူးနောက်တစ်ခုလမ်းနေမပြတ်ဘူးပြီးတော့နောက်တစ်ခုဟိုဘယ်လိုပါမလဲခိုးဆိုးလူရဲမှုရဲ့အဲ့လောက်မများဘူးမင်းတို့နှစ်ငါးလုံးရဲ့တက်ရောက်မှုကြောင့်မြန်မာနိုင်ငံကဘာသူဘာမှမဖြစ်မသွားဘူးနော်ဟိုဘောအေးပြတ်တာလောက်ပဲရှိတယ်အဲ့တော့တက်မတော်က तू ကကင်ထားပြီးသူတို့ကောင်းကောင်းသိသွားပြီဒါတွေသိတဲ့အတွက်ကြောင့်မလို့သူတို့မှအားလုံးပြင်ဆင်ထားပြီးသားနော်ဒါမျိုးတွေဖြစ်တတ်တယ်ဆိုတော့သူတို့ပြင်ဆင်လာပြီးသားအဲ့တော့မင်းတို့နှစ်ငါးလုံးကြောင့်မြန်မာပြည်မှာ88နဲ့9ရှိမှသူဘာလို့ဘာမှမဖြစ်သွားအဲ88ကြီးကိုတော့မှတက်မတော်ဆိုရကထိန်းသွားနိုင်တယ်နောက်တစ်ခုအဲ့ဒီမှာပျက်စီးသွားတဲ့အရာတွေကိုလည်းဟိုဘယ်လိုခေါ်မလဲအဲ့ဒီပျက်စီးသွားတဲ့စိတ်ယုံတွေကိုလည်းပြန်လဲဖာထေးသွားနိုင်တယ်ဘာရင်းနဲ့ဖာထေးသွားလဲဆိုတော့ကျွန်းသစ်တွေရောင်းကြီးအဆဆရာပေါ့တယံစာကရောင်းပြီးတော့အဲ့မှာအကုန်လုံးကိုမြန်မာပြည်မှာအကုန်လုံးပြန်ဖာထေးသွားနိုင်တယ်နော်အခု88မှာ88မှာမင်းတို့နှစ်ငါးလုံးပြီးတဲ့အချိန်မှာမြန်မာပြည်ကဘာလို့ဘာမှမဖြစ်သွားဘူးပုံမှန်လည်းပြောနိုင်တကယ်နိုင်ရှင်ကြည့်လိုက်ဘာသူဘာမှမဖြစ်သွား88သားလေးမြန်မာပြည်ကလုံးဝပျက်စီးသွားတာအဲ့ဒီနှစ်ငါးလုံးရဲ့တက်ရောက်မှုကဘာသူဘာမှမရှိတဲ့အတွက်ကြောင့်မလို့မင်းတို့နှစ်ငါးလုံးကဘာသူဘာမှမဖြစ်လာမှာအခုမြန်မာပြည်မှာကြံနေတာကမင်းတို့တော်လိုင်းရပြီးသွားပြီနော်ပြီးသွားမြန်မာပြည်မှာအခုကြံနေတာဒုစရိုက်မျိုးပဲရှိတော့တယ်အဲဒုစရိုက်ပြီးတော့ထူပြောနေအဲ့ဒါကိုတော့ကျွန်တော်တို့အားလုံးကဒါကလက်ခံရမယ်အဲဒုစရိုက်မှုကိုကြတော့ကျွန်တော်ပြည်သူလည်းပူပေါင်းပါဝင်မှာဖြစ်တယ်ရဲတွေလည်းပူပေါင်းပါဝင်အောင်ဖြစ်တယ်။ဘာကြောင့်ဘယ်လိုဒုစရိုက်မျိုးလဲဆိုလို့ရှိရင်ဗျာအခုလိုမျိုးဒီလုတ်ကြံမှုတွေသူများကအတန်းအန်ရအချင်းချောက်မှုတွေနော်။အဲ့ဒါတွေတော့ရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒါဟုတော့ခင်ဗျားတို့ပြည်သူတွေအားလုံးကလည်းပူပေါင်းပါဝင်မှာဖြစ်တယ်။အဲ့ဒါတွေပါဝင်ပူပေါင်းပါဝင်မှုအတွက်ကရဲကတော့ဒါဒုစရိုက်မျိုးကိုထိန်းသိမ်းမှုအတွက်ကနော်။ဒုစရိုက်မျိုးနေနေမှုတွေရဲတွေ CID စာသုံးလုံးတွေမှာရန်တောင်းဝင်ရှိပါတယ်။အဲ့တော့88နောက်ပိုင်းမှာကအဲ့လိုပေါ့နော်ဟိုဘယ်လိုခေါ်မလဲဆိုတော့ဒုစရိုက်မှုတွေကိုရဲတွေအားလုံးကထိန်းသွားတယ်ရဲဆိုတော့လေပြာကျွန်တော်ပြောရမယ်ဟဲ့ဆိုလို့ရှိရင်ရဲတော့မဟုတ်ဘူးနော်အာနာပိုင်းဒီမှာလဲဒါခြားစားမှုတွေရှိတယ်ဟိုဖျဲသီးပုံစံမျိုးတွေဖျဲသီးပုံစံမျိုးတွေရှိတတ်ကြတယ်အဲ့တော့အဲ့လိုမျိုးတွေကြောက်စိုးရိမ်ပြီးတော့အဲစစ်တပ်ကယာရူးစီဂျီမမတွေမှာစစ်တပ်ကပြောင်းလာတယ်ပြောင်းခိုင်းလိုက်တာကျွန်တော်တို့ကဟိုကတော့ထင်တာပေါ့ဗျာစစ်တပ်ကနေပြောင်းလာတယ်ဟိုဘက်မှာနေရရတယ်ဘာထိပ်ပဲလဲပေါ့ကျွန်တော်တို့ကလည်းထင်တာဟိုဘယ်လိုမှမဆိုစစ်တပ်ကပြောင်းလာလို့ရှိရင်ဥမာစစ်တပ်ကနေ၃ရက်နဲ့ပြောင်းလာရဲမှာတပွင့်ရတယ်လို့နော်အဲ့လိုမျိုးတွေကိုကျွန်တော်တို့ကလည်းဘယ်လိုမှမတရားအောင်ထင်တာပေါ့နော်ထင်ခဲ့တာအရင်ကထင်ခဲ့တာဟိုဘယ်လိုမှမဆိုတော့စစ်တပ်ကပြောင်းလာရင်ဟိုဘက်ကသုံးပွင့်ဆိုလို့ရှိရင်ဒီမှာရဲမှာဘယ်လိုဆိုရင်ရဲအုပ်တွေတန်းရတယ်လို့ပါဆိုတော့အဲ့တော့ထင်စင်းလာပါဒါမျိုးတွေစစ်တပ်ကဘာကြောင့်လုပ်တယ်လဲဆိုတော့ကျွန်တော်တို့တေချာမပေါက်ခဲ့ဘူးဗျာခုလိုမျိုးပေါ့နော်ဖြည်းဖြည်းချိတ်ဆက်မိလာတဲ့ခါကျတော့ဟုတ်တော့ဗောဗျရဲမှာဖျဲသီးတွေရှိနေမှာတော့ဖျဲသီးတွေနေရာမှာတကယ်တမ်းဟိုဘယ်လိုမှမဆိုတော့ယုံကိုယုံကြည်စိတ်ချသူပြန်ခန့်တဲ့တိုင်းတာမျိုးတွေရှိလာတာဗောဩဒါမျိုးတွေလည်းဖြစ်နိုင်တာပဲဆိုတော့ဒီဘက်ကပြန်စင်းလာတာဗောဟုတ်လားအခုရဲတွေမှာဖျဲသီးတွေတော်များနေခါကြတော့အခုမြန်မာပြည်မှာဟိုဒုစရိုက်မှုတွေနေနေမှုမှာအားနေနေတဲ့တိုင်းတာရေရှိကောင်းရှိနိုင်တယ်ဒါမျိုးတွေလည်းဖြစ်နိုင်တယ်เนาะအဲ့တော့ကျွန်တော်ပြောလိုက်ပါမယ်မြန်မာပြည်မှာမင်းတို့ဒီမိုကရေစီလှုပ်ရှားမှုကပြီးသွားပြီဘာမှမရှိတော့ဘူးဘာပဲကြံလဲဟဲ့ဆိုရင်ဒုစရိုက်သမားတွေပဲကြံတယ်ဒုစရိုက်သမားတွေဆိုတာဗာလဲပြည်သူလူထုဒုက္ခပေးလို့ရှိရင်ဒါဒုစရိုက်သမားတွေပဲကြံပါတယ်ထို့တူပဲဒါတော့ဟိုွားတဲ့တော့ဟိုွားမဟုတ်ဘူးဘာမှမဆိုတော့ဒီလက်နက်ကင်နေတဲ့ကျွန်တော်ဆန္ဒပြောသူခင်ဗျားတို့ကြိုက်တဲ့နာမည်ပေးပါfreedom fighter လာ militant စစ်သွေးကြွလာဆိုတာနှစ်ခုပဲရှိတယ်เนาะအဲ့နှစ်ခုကတစ်ခုတစ်ဖွဲ့အဲ့ဒီလက်နက်ကင်အဖွဲ့ပဲရှိပါတော့အဲ့တော့ကျွန်တော်ပြောချင်တာမြန်မာပြည်မှာသူတို့ပဲကြံတော့တယ်ဒါတွေကိုနှိမ်နင်းဖို့ကြတော့စစ်တပ်ကနှိမ်နင်းနိုင်မလားမနှိမ်နင်းနိုင်မလားဆိုတော့ကျွန်တော်တို့သုံးသပ်ကြည့်ကြဆိုเนาะဘယ်လောက်ထိသုံးသပ်ကြည့်ကြမလဲကြည့်လိုက်ကျွန်တော်တို့တောတောင်နေရှိလို့ရှိရင်စစ်တပ်ကနှိမ်နင်းရခတ်ပါတယ်ဟုတ်ပြီเนาะအဲ့တော့အားရကြမှုလဲဒါကျွန်တော်တို့ကချင်ဘက်တို့တောတောင်မှာဒါတောရှိတောင်ရှိနော်တောခုလည်းကောင်းတယ်လွယ်တယ်နော်အဲ့တော့စစ်တပ်လည်းတက်ရခတ်တယ်ဟုတ်ပလားနောက်တစ်ခုအာဟိုကလည်းအပြင်ထွက်မလာရအပြင်ထွက်လာလို့ရှိရင်ဒါလက်နက်ကြီးတွေတက်တက်ထိမှာဟုတ်အဲ့တော့တောရဲတောခုတဲ့အလုပ်ကတော့ဒါကတော့ကျွန်တော်သမိုင်းတစ်လျှောက်ဒါကင်ဆာယောဂါလို့ပဲဘယ်တော့မှလည်းပြောင်းမှာမဟုတ်ဘူးနော်အဲ့တော့ခုတို့တောခုတာကစကိုင်းမကွေးမန္တလေးဆိုတာမျိုးဟာတို့ကတောမဟုတ်ဘူးနော်အဲ့ဒါကျွန်တော်ပြောပါအမြေပြန်မှာစတက်ကိုဘလို့မှရှင်းတိုက်လို့မနိုင်ဘူးစစ်တပ်ကတကယ်မလုပ်သေးလို့เนาะအဲ့ဒါမြေပြတ်မှာတော့ခင်ဗျလက်နက်ချင်းတွားရှင်နေရှင်တော့ဘလို့မှရှင်လို့မရဘူးမြေပြတ်မှာမင်းတို့တောသွားခိုးရဲဆိုတော့ကမင်းတို့မှာတော်တော်လေးတော့ဒါနည်းနည်းတော့အုံအောင်နည်းနည်းစဉ်းစားမှတိုင်းတာရှိတယ်เนาะတိုင်းသားလက်နက်ကတောခိုးလို့ရတယ်ကြာရှိနေနိုင်တယ်ဆိုတော့မှတောကောင်းလို့เนาะတောကောင်းတယ်တောင်ကောင်းတယ်เนาะအဲ့ဒီတိုင်းသားလက်နက်ကနေတော့မှအရင်တုန်းကเนาะဒီ NCA မထိုးခင်ကဆိုလို့ရှိရင်သူတို့စခန်းပမာရှိတယ်ဆိုတော့တွတ်တော်မမိုးရဘူးသူမိုးလို့ရှိရင်တော့မလူတော့မလာဘူးစစ်တပ်ကကျွန်တော်ပြောချင်တာကဒါအမှန်အရှိကိုအရှိတိုင်းပြောရမှာပဲเนาะအဲ့တော့သူတို့ကဟိုဘယ်လိုမှဆိုတော့တောထဲမှာစခန်းတော့မှကြာကြာမဆောက်ရတဲ့စခန်းမျိုးကျောပုတ်ကြီးစခန်းလို့ခေါ်တယ်တချို့ဆိုလို့ရှိရင်ဒါကျောပုတ်ကြီးထဲမှာပဲစောင်းနေချင်အောင်ရထည့်သွားတယ်เนาะအဲ့တော့တောခိုးတာအဲ့လိုမျိုးပေါ့ဒါတောရှိလို့တောခိုးလို့ရလား
နောက်ပိုင်း NC တွေပါလက်မှတ်ထိုးပြီးတဲ့ခါကျတော့သူတွေပါလေငိုရဲလာတယ်ဒါအုတ်နေအုတ်တွေပါနဲ့နေရာပဲစောက်ရဲလာတယ်ဒါဟိုဘယ်ခေါ်မလဲဆိုတော့ဒါတိုင်းသားလမ်းနဲ့ကိုင်းနေသူတို့ချင်းနေသူတို့ကောင်းကောင်းသိတယ်နော်မင်းတို့အခုခုမယ်ဆိုတဲ့စကိုင်းမကွေးမန္တလေးကမင်းတို့တော့ခုလို့ရမယ်များထင်နေလားမင်းတို့စစ်တပ်ကတကယ်မလုပ်သေးတာပြီးတော့ခုရှိတာကအေးပေါ့ဟိုတက်မလို့အစိုးရအနေနဲ့လည်းဒါအောင်တည်တည်နေတာမလုပ်ချင်တာလည်းဖြစ်လိမ့်မယ်နော်အားလည်းမျိုးတွေလည်းရှိတယ်တို့တူပဲဟိုရခိုင်မြို့မှာလည်းရခိုင်တို့ရိုးမအဲ့ဒီတောင်တန်းတောင်တန်းတွေတော့ခုလို့ရတယ်ဟုတ်လားအဲ့တော့မှရခိုင်မေးကြည့်လိုက်အဲစခန်းဆောက်ရဲလားလို့ဆိုမေးကြည့်လိုက်ဘယ်ဥမစခန်းမဆောက်ရဲဘူးနော်ဟုတ်ပြီလားစခန်းဆောက်မရဲဘူးမင်းတို့အခုခေါ်နေတဲ့တော့တော့မဟုတ်ဘူးဟေ့ကောင်လေးမင်းတို့ကမင်းတို့ဒီဘွာနဲ့လာတဲ့တန်တူရဲဆိုမင်းတို့ကစားနေတာမင်းတို့ဘာပဲကလေးကစားစရာမဟုတ်လို့ဒီတက်မတော်အစိုးရကြည်နေတာစကိုင်းတို့မကွေးတို့မန္တလေးတို့ဆိုတာမင်းတို့တော့ခေါ်လို့ရတဲ့အနေအထားတွေမဟုတ်ဘူးမြေပြန့်မြေပြန့်မှာတက်မတော်ကိုမင်းတို့ရှင်တိုက်ဖို့ဆိုတာမစဉ်းစားနဲ့တော်ဆိုရင်တော့ဟုတ်ပါပြီတော်ဆိုရင်တော့ဘာကြောင့်လဲဆိုလို့ရှိရင်ခြုံခုတိုက်လို့ရတယ်မိုင်းထောင်လို့ရတယ်ဟိုခွေဒီခွေတွေရှိတယ်တောင်ရှိတယ်ဟဲ့လားတွာလာခက်ခဲတယ်နော်မင်းတို့အခုနေနေနေရတယ်မင်းတို့အခုခိုးနေပါလေဆိုတော့စကိုင်းတို့ပါလို့ဆိုတာမျိုးကအဖြစ်အောင်နေမြေတွေနော်တမန်တော်မလုတ်ချင်သေးတာပဲဖြစ်လိမ့်မယ်အဲ့တော့မင်းတို့မထင်ပါနဲ့မင်းတို့တော်လိုင်းအောင်မြင်မယ်ဆိုတာလုံးဝမဖြစ်နိုင်ပါဘူးသေချာကကနနာစဉ်းစားပါနော်တိုင်းသားလက်နဲ့ကန်တော်မှစခန်းမဆောက်ရဲသေးဘူးနော်မင်းတို့အခုကဒုက္ခပေးရုံလောက်ဘယ်လိုခေါ်မလဲဆိုချဘိုးထရုံလောက်နော်ပြီးရောချင်းစိတ်အနှောက်ရှက်ပေးရုံလောက်ပဲမင်းတို့လုံနိုင်တာမင်းတို့ကခလေးကစားစရာဖြစ်တဲ့အတွက်ကြောင့်မို့တက်မလို့တကယ်လည်းမင်းတို့မလုပ်သေးတာအဲ့တော့ဘုမင်းတို့ကအကုတ်ကိုအရင်ထင်ကြည့်မနေအခုကျွန်တော်ပြောချင်မယ်ဟုတ်ပြီမြန်မာပြည်မှာရှိတာဆိုဘယ်နှခုပဲရှိတော့ဆိုလို့ရှိရင်မြန်မာပြည်မှာတကယ်တမ်းရှိနေတာကအဲဒူးစရိုက်သမားနဲ့အဲ့ဒီဆန္ဒပြောတဲ့စစ်သေးကြလား Freedom Fighter လားအဲ Militant လားဆိုတာခင်ဗျားမျိုးအဆုံးဖြတ်ပါနော်ကျွန်တော်မဖြုံးဆုံးဖြတ်ချင်ဘူးအဲ့ဒီအဖွဲ့တွေပဲရှိတော့တယ်ဒီမိုကရေစီလှူရှားမှုဆိုတာပြီးသွားပြီနော်ပြီးသွားပြီလုံးဝပြီးသွားပြီသူတို့တွေလက်နက်ကင်တွေကဒီမိုကရေစီလှုပ်ရှားမှုမှာမရှိတော့ဒီမိုကရေစီအမှန်တကယ်လှုပ်ရှားနေတာခင်ဗျားတို့ကျွန်တော်တို့အမှန်တကယ်ဒီမိုကရေစီကိုရစေချင်လို့တိုက်တွန်းနေတာစူးစမ်းနေငင်းညံ့နေနေပြောနေတာနော်ဒီမိုကရေစီရဖို့အတွက်ကျွန်တော်တို့စူးစမ်းနေအမှန်တူအမှန်ငန်အစ်စ်ကကျွန်တော်ခင်ဗျားတို့အခုနော်ဒီဘက်ချမ်းမှာအခုအားပေးနေတယ်တက်မတော်ဆွေရပါအောင်ကျန်တဲ့ပါတီတွေပြည်ခါမျိုးတို့နောက်တစ်ခု BBB တို့အကုန်လုံးကပါတီပေါင်းစုံမျိုးသားရေးသမားတွေအကုန်လုံးကဒီမိုကရေစီဘက်တော်သားတွေနော်ဟိုဘက်အဖွဲ့ကတော့ဖြစ်သွားပြီလေဟေးဆိုလို့ရှိရင်သူတို့တွေအကုန်လုံးကအဲဒူးစရိုက်သမားနဲ့အဲ့ဒီတော့ခုတော့ကိုစနားပြောတဲ့ freedom fighter နဲ့ militant အဲ့ဒါကိုပဲရှိတော့တယ်เนาะအဲ့တော့ကျွန်တော်ပြောချင်တယ်အဲ့ဒါပြီးသွားပြီအဲ့တဲ့အတွက်ကြောင့်မို့လို့တက်မတော်ကအားလုံးကနိုင်သွားပြီပိုင်နေပြီပိုင်နေတဲ့အတွက်ကြောင့်မို့လို့ခင်ဗျားတို့ဒါတွေကဘာမှဖြစ်တဲ့အကြောင်းမရှိဘူးစနားကသူတို့ခိုနေတဲ့တောဆိုတာတောမဟုတ်ဘူးအဲ့သူတို့ကမျက်မြင်နေတဲ့နေရာမှာသူတို့ခိုနေတာသူတို့ကသူတို့ဟုတ်လာပြီကစားစရာထင်တာဘာနဲ့လာတဲ့နေဆိုတော့နှစ်ငါးလုံးမှာသူတို့ဒီလမ်းမပေါ်မှာလေအုပ်တွေတဲတွေနဲ့ဘန်ကာတွေပဲစောက်ထားတာလေမှန်တကယ်သူတို့ကျွန်တော်ကြည့်ပြီးရည်ချင်တာမင်းတို့ဘန်ကာတွေပဲပြောတယ်ဟိုကတောင်ကုန်းတောင်နှမ်းပေါ်မှာလက်နက်ကြီးတွေနဲ့ထုပြီးသိမ်းလာတာမင်းတို့ရဲ့မဟုတ်မှတဲ့လမ်းမပေါ်မှာဒီသဲအိတ်တွေကပြီးတော့လုံတယ်မင်းတို့ကစားနေတာနော်ကစားစရာဖြစ်နေသူကမလုံချင်ဘူးတကယ်ရေလုံလဲလို့အကုန်လုံးပြန်ပါသွားသလိုပဲအခုမင်းတို့တွေအခုတောခုန်နေပါတယ်ဆိုတော့စကိုင်းတို့ဘာလို့ပဲဆိုတာတောခုန်တောမဟုတ်ဘူးမင်းတို့ခုန်နေတာမင်းတို့ကစားနေတာသူကတက်လွတ်ထားပြီတာခြေလို့ချင်းခင်ဗျားတို့ဒုက္ခရောက်သွားမယ်နော်အဲ့တော့ကျွန်တော်ပြောချင်တာကဒီကိစ္စတွေအားလုံးကပြီးသွားပြီဘာမှမပူနဲ့အခု905နဲ့ဖြေရှင်းပြီးဖြေလျှော့ပေးလိုက်တာဆိုရှင်တော့အားလုံးကြိုးစိုးသိပါတယ်နော်ဆန္ဒပြောသလိုပြည်သူဆိုတာမျိုးကလည်းအဲအမျိုးမျိုးရှိတယ်ဟုတ်ပြီဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ကဒီလောက်မှာပဲကျွန်တော်တခန်းညက်လာအောင်မယ်နောက်တခန်းနေအာဆီယံကိစ္စလည်းဟော့နေတယ်ဗျာတိရအာဆီယံအာဆီယံကိစ္စကိုဘယ်လိုထင်ကြလဲအာဆီယံကဟိုမြန်မာတက်မလို့ဆိုရောက်ကိုပေးတက်မလားမပေးတက်မလားဆိုတာမျိုးပေါ့သူတို့ပြောနေကြတယ်အာဆီယံကိုကျွန်တော်ပြောလိုက်မယ်နော်အာဆီယံနဲ့ဥမာပြောကျွန်တော်ကအခြေခံလူတန်းစားဘဝလာတယ်သူပဲနော်ကျွန်တော်အခြေခံလူတန်းစားပါမယ်နော်ကျွန်တော်အဲ့တော့ကျွန်တော်ကသိနေဘာနဲ့လာတဲ့တန်တူလဲဆိုတော့ခင်ဗျားတို့ဟိုဘယ်ကောင်းမလို့အာတုဘိုင်းမှာဖဲဝိုင်းနေပါလေအဲတွေ့ဘူးလားဖဲဝိုင်းနေမှာတွေ့ဘူးလားနော်ဖဲဝိုင်းမှာပိုကာဝိုင်းနေပါဆိုရှိဟာလားပိုကာဝိုင်းမှာဟဲ့ဆိုရှင်ဖဲဝိုင်းမှာနေရောက်ထိုင်နေဆိုရှင်ဒါ10ယောက်လောက်10ယောက်မဟုတ်ပါဘူး9ယောက်လောက်ဖဲဝိုင်းထိုင်ရနေအဲ့တော့အဲ့ဖဲဝိုင်းမှာထိုင်နေသူရှိဥပမာကျွန်တော်လည်းဖဲရိုက်တဲ့သူဟိုလည်းဖဲရိုက်တဲ့သူအလုံးဟုတ်ပြီအဲ့တော့တက်မလို့ဆိုရဘာနဲ့လာတဲ့တန်တူလဲဆိုလို့ရှိရင်ဒါဥပမာနိုင်ပြနော်ဖဲဝိုင်းမှာဖဲထိုင်ရနေသူတယောက် तू ကအိမ်ရှိတယ်နော်ဖဲဝိုင်းမှာဒါငါအိမ်ဖဲဝေလို့ရှိရင်ငါလည်းဝေရမယ်ဟုတ်ပြီနော်ပိုကာဝိုင်းမှာငါပြင်နာမှာဘယ်သူလဲဆိုလို့ရှိရင်ကျွန်တော်ပြင်နာမှာဆိုတော့ဒါအဲခင်ဗျားမြင်အောင်ပြောပြမှာဆိုထိုင်ပေါ့ဗျာထိုင်ရကျွန်တော်ပြင်နာမှာထိုင်တယ်ဟုတ်လားဟိုဘက်မှာဘယ်သူထိုင်လဲဟဲ့ဆိုလို့ရှိရင်ဒါအင်ဒိုနီးရှားတို့မလေးရှားတို့ထိုင်တယ်အလုံးကဖဲဝိုင်းမှာဖဲရိုက်နေသူတွေကြီးပဲနော်ပိုကာဝိုင်းပေါ့ဗျာပိုကာဝိုင်းမှာထိုင်တယ်ဟုတ်လားအဲ့တော့ကိုကပိုကာဆိုတဲ့မျိုးကကိုကဘာခတ်ချမလဲကိုယ်စီမှာမတောင်းနိုင်တဲ့ကတ်တယ်ဆိုလို့ရှိရင်ဟိုဘက်ကိုချလိုက်ဟိုဘက်ကကောက်စားမယ်စားမယ်မစားလို့ရှိရင်ဆွဲမယ်ဗျာနော်ပိုကာဆွဲရနေနော်ပိုကာဆိုသူ့မျက်နှာကိုကြည့်ရသေးတာကိုမျက်နှာကိုသူကြည့်ရသေးတာဗောဟုတ်လားအဲ့တော့မလေးရှားတို့အင်ဒိုနီးရှားတို့ကလည်းသူတို့ကလည်းသူတို့ကအခုချိန်မှာဗာနဲ့လာတဲ့နေလို့ဆိုတော့အိမ်စီးနေတယ်သူတို့ကနော်ဖဲတာနေတယ်သူတို့ဆိုတော့
အဲသူတို့ကဘိုင်ကတ်ကိုပစ်ချလိုက်မယ်အတက်မလို့ဆိုရလဲသူကင်ထားတဲ့ဖဲကတ်တွေရှိတယ်အဲ့တော့ပြောချင်တာကတက်မလို့ဆိုရမှာကင်ထားတဲ့ဖဲချက်တွေရှိတယ်ဖဲချက်တွေမှာဥမာပြဒါထားပါတော့အဲဒီဖဲကမထောင်းနိုင်တဲ့အတွက်ကြောင့်မလို့ငါအောက်ချလိုက်မယ်ကျန်တဲ့ထောင်းနိုင်တဲ့ဖဲတွေကိုတင်းထားသေးရဲ့နော်အဲ့တော့သူတို့နဲ့ကိုယ်နဲ့တက်မလို့ဆိုရနဲ့ဒီ ASEAN နဲ့ကဘာနဲ့လာတဲ့နိုင်သူလဲဆိုတော့ဖဲဝိုင်းမှာအဲဖဲရိုက်နေသူတွေလိုပဲမြန်နေချင်းဆိုင်ဖဲရိုက်နေတာနော်သူ့မှာလည်းအိမ်ရှိတယ်မလေးရှားမှာလည်းအိမ်ရှိတယ်အင်ဒိုနီးရှားမှာလည်းအိမ်ရှိတယ်စင်ကာပူမှာလည်းအိမ်ရှိတယ်မြန်မာမှာလည်းအိမ်ရှိတယ်ဖဲနေတာလည်းဖဲမြင်တာပဲကွာဟုတ်ပြီလားအဲ့တော့ကိုယ့်လက်ထက်မှာဖဲချက်တွေအကုန်လုံးမှာကိုကိုယ့်တဲ့အလုံးမတောင်းနိုင်တဲ့ကတ်ဆိုရင်ချမယ်အဲ့လိုဟိုဘက်ကလည်းသူတို့မတောင်းနိုင်တဲ့ကတ်ဆိုချမယ်လို့ပြောဆွဲမယ်အဲ့တော့အုံနောက်ညာဖဲဝိုင်းမှာဖဲကစားနေတာနော်ပြောဘာပဲဖြစ်ဖြစ်တက်မလို့ဆိုရမှာအိမ်ရှိတယ်အိမ်ဆိုတာမျိုးကသူ့ဖဲအိမ်ရှိတယ်ဖဲအိမ်ရှိတဲ့အတွက်ကြောင့်မလို့သူကဒီဖဲဝိုင်းထဲမှာအမြဲတမ်းဘယ်လိုမှအခုမတက်ရလဲနောက်တက်မှာပဲဟုတ်လားအခုဥမာပြအခုအာဆီယံဇီဝေးအခုမတောင်းလဲနောက်တောင်းပါပဲ။ဘာကြောင့်လဲဆိုရင်ဒီဖဲဝိုင်းကသူကထပ်သွားကြတာအကြောင်းမရှိဘူး။ဒီဖဲဝိုင်းမှာသူကဖဲရင်ပိုင်တာလေ။အခု NUG တို့ CRPH တို့တော့ဘာနဲ့လားတဲ့နံတူလဲဆိုတော့အဲ့ဒီဖဲဝိုင်းမှာကျွန်တော်ပြောပြမယ်နော်။ငုံပြုတ်ရောင်းတဲ့သူတို့ဘေးထိုးတွေပါငါတို့တွေ့ဘူးလား။ဘယ်ကောင်ကဘယ်မှာပတ်စံရှိတယ်။ဖဲဝိုင်းထိုင်ဖို့လဲကြာလဲအိမ်ဝင်ဖို့ကြာလဲဟိုဘယ်ကောင်ကအိမ်ထဲမှာဖဲဝိုင်းထဲမှာလဲဖဲဝင်ရိုက်လို့မရဘူးဒီလိုတွေရ။နော်။ဒါဥပမာလေးရအမြင်ရှိတယ်။ဖဲဝိုင်းမှာဖဲဝင်ရိုက်ဖို့ကြာလဲသူကအိမ်မရှိဘူး။အိမ်ရှိကသူတို့ရှိတာလဲပတ်စံဘယ်လောက်ရှိရဆိုတော့ပတ်စံကထားပါတော့ဖဲဝိုင်းထိုင်မယ်ရေးဆိုရှင်အနည်းလေးအဲ3000လောက်ရှိမှဖဲဝိုင်းအိမ်တစ်လုံးရတာလားဖဲဝိုင်းကိုယ်နေရာရတာအဲ့တော့ကိုယ့်အိမ်မှာရှိတာလဲပတ်စံ300လောက်ပဲရှိတယ်ဖဲဝိုင်းထိုင်ဖို့လည်းမရအဲ့တော့ဆော့လဲဆော့ကျင်တော့ဘာလုပ်လဲဆိုရှင်အိမ်ကောင်းတဲ့ဘက်ကသွားထိုးရတယ်ဥပမာဖြင့်မလေးရှားရေမင်းအိမ်ကနေက50ထည့်မယ်ရမှာဟုတ်လားနော်အင်ဒိုနီးရှားရေမင်းအိမ်ကနေက50ထည့်မယ်ဟုတ်လားနော်အဲ့တော့ဘယ်လိုခေါ်မလဲဆိုတော့အဲ့လိုမျိုးပေါ့သူတို့မှာအိမ်မရှိဘူးဟိုအိမ်မှာလိုက်ထိုးရပြန်ဥမာပြေဟိုဘက်ဖဲဝိုင်းဖဲတာတဲ့အိမ်ကိုလိုက်ထိုးရတာဖဲဘေးထိုးသမားဆိုတာလည်းမြင်အောင်နော်ကျွန်တော်ပြောပြဒါမြောက်ပေါ့ရမရတော့မသိဘူးဖဲတာတဲ့အိမ်ကိုလိုက်ထိုးရတာဟိုဘက်အိမ်မှာဟိုဘက်ဝိုင်းရံကောင်းနေရှိဟိုဘက်ဝိုင်းတာနေဟုတ်ပြီအဲ့ဆိုလို့ရှိရင်ငါတို့ဟိုဘက်ဝိုင်းနားသွားကတ်မယ်ဖဲဝိုင်းမှာဟိုအိမ်ကတ်ဒီအိမ်ကတ်နဲ့သူတို့မှာထိုးရတာအမှန်တကယ်ဟိုနတ်ဆာကတော့မိမိထိုင်ပြီးတော့ဖဲနေနဲ့နေနေမှာပြန်နော်ဟိုရိုက်နေတဲ့ပုံစံမျိုးပေါ့ဒါမျိုးပဲခင်ဗျားတို့တွေ့လိုက်ပါခင်ဗျားအာဆီယံကဒီပြောချင်တာအာဆီယံစင်နိုင်ငံဖဲဝိုင်းနဲ့မှာနတ်ဆာကအိမ်ရှိတယ်ဟိုဘယ်လိုမှမဆိုလို့ရှိရင်သူ့လက်ထဲမှာဖဲချက်တွေရှိတယ်။ तू စားလို့မရတဲ့ဖဲတွေဆိုချမယ်။ဆွဲလို့ရတဲ့ဖဲတွေဆိုဆွဲမယ်။အဲ့တော့နေလားငါလားအာဆီယံနဲ့ဟိုဘယ်လိုမှမဆိုလို့ရှင်ရိုက်နေဖဲနေနေတာဖဲမြင့်နေတာပဲကွာမယ်။အခုနေနေမယ်ဖဲဆိုတာမျိုးကလည်းတည်ရတာပြများ။ကျွေလက်ချက်တခုမြင့်နေခါလည်းရှိမယ်။ဒါပေမဲ့ NUG တို့ကဘာနဲ့လားတဲ့တူလဲဆိုတော့ပတ်စံ300လောက်ရှိတယ်။ဆော့လဲဆော့ချင်တယ်။အဲ့တော့ဖဲဝိုင်းတာတဲ့အိမ်ကိုသွားပြီးတော့ဖဲဝင်ထိုးတဲ့ပုံစံမျိုးပါနော်။အဲ့တော့ခင်ဗျားတို့ဘာမှမပူနဲ့။အဲ့တော့ဟိုဘယ်လိုမှမဆိုအာဆီယံလည်းသွားပြီးတော့ပြမတည်တာဖဲစီဖဲနေတာသူတို့နားလည်ပြီလိုက်နော်ဟုတ်ပြီလားအဲ့လေတေချာစဉ်းစားပါခင်ဗျားတို့ဒါမှမဟုတ်ခုရှိအောင်ဗျာငုံပြုတ်ငုံပြုတ်ဆိုပြီးဘေးနားမှာရောင်းနေသူတွေရှိတယ်အဲ့တော့ဒီကောင်တွေကသူတို့ကဘာနဲ့လားတဲ့နံပြီးလဲဆိုတော့အဲ့ဒီဖဲဝိုင်းမှာဘေးထိုးသမားနဲ့အဲ့ငုံပြုတ်သမားနဲ့ပေါင်းပြီးတော့သူ့ဖဲချက်မှာဘာတွေတက်နေလဲဆိုတော့မျိုးအောင်နောက်ကနေလာချောင်းပြီးအဲ့လိုသတင်းပို့ရလေးကသတိထားကျန်တာတွေကတော့ခင်ဗျားတို့ဘာမှဒီတက်မလို့အစိုးရကဟိုအာဆီယံဖဲဝိုင်းထဲမှာအိမ်ရှိတယ်ဟိုဘယ်လိုမှမဆိုဖဲချက်ရှိတယ်ပတ်စံရှိတယ်ဘယ်လိုကောင်းမလို့ရှိမတောင်းသေးတာပဲရှိမယ်နော်ဟိုသူကဥမာဖြစ်ပြအာဆီယံမှာဒီလိုမျိုးပေါ့ယူဆုကိုလက်မခံလို့ရှိရင်အဲလက်မခံလို့ရှိရင်ပေးမတက်ဘူးဆိုတဲ့ဖဲကတ်ကိုကင်ထားတာချလိုက်တာချလိုက်တဲ့ခါကျတော့တက်မလို့ဆိုတာမတောင်းနိုင်တဲ့အတွက်ကြောင့်မလို့အိုးအဲ့တော့မင်းကအဲ့လိုမျိုးဆိုရှင်ငါကဒီကတ်ကိုပြန်ချတယ်ဆိုတဲ့ပုံစံမျိုးနေလားငါလားရှင်သူရိုက်နေတာပါအဲ့တော့အတွက်ကြောင့်မလို့အာဆီယံနဲ့ပတ်သက်ပြီးခင်ဗျားတို့ဘာမှမပူနဲ့နော်အဲ့တော့ NUG တို့ CRPH တို့ဆိုတော့ဘေးကနေဖဲဝိုင်းလေးမှာလိုက်ထိုးရသူတွေအဆင့်တက်တာပါเนาะအငုံပြုတ်ရောင်းတဲ့သူကလည်းအနောက်ကနေခင်ဗျားရဲ့ဖဲချက်ဘယ်လောက်ရှိရဆိုတော့ဘုမလာပြောဟုတ်ကောင်းဟုတ်ကောင်းမှာဟိုစပိတ်တက်နေပြီအဲ့တော့စပိတ်တက်ကြာဟိုတော့မှာခင်ဗျားမချနဲ့ဆိုပြီးတော့ပြောတဲ့ပုံစံမျိုးတွေပဲရှိနေမယ်အဲ့လေတော့သတိထားเนาะအာဆီယံဖဲဝိုင်းကြီးပါเนาะအာဆီယံဖဲဝိုင်းကြီးမှာတက်မလို့ဆိုရမှာပြောချင်တာကအိမ်ရှိတယ်ကိုဝိုင်းနဲ့ကိုဖဲချက်ရှိတယ်အဲ့တော့ကိုဆွဲတက်လာတဲ့ဖဲပေါ်မူတည်ပြီးတော့ဒါကတော့သူတို့ကစားတက်ပုံမှာကစားတက်မှုပေါ်ပူတည်သွားလိမ့်မယ်အိမ်ရှိတယ်အဲ့တော့ပြောချင်တာကအာဆီယံနဲ့မြန်မာအနေနဲ့ဆိုလို့ရှိရင်အာဆီယံကမြန်မာကိုလိုအပ်သလားမြန်မာအာဆီယံကိုလိုအပ်သလားဆိုတာလည်းကျွန်တော်သုံးသပ်ပြမယ်နော်အာဆီယံနဲ့မြန်မာကိုလိုအပ်တာမှန်တယ်လို့မြန်မာလည်းအာဆီယံကိုလိုအပ်တယ်ဘာကြောင့်လဲဆိုတော့မြန်မာဟာအိန္ဒိယနဲ့တရုတ်ကြားတဲ့ကဈေးကွက်ရှိတယ်အဲ့ဒီဈေးကွက်ကိုအာဆီယံကလည်းစုံစုံမခံဘူးအဲ့ကျွန်တော်ဗမာသိတယ်ဟဲ့ဆို96လောက်မှာအာဆီယံစဝင်မဲ့အချိန်မှာနော်96လောက်မှာအဲ့မှာလည်းတစ်ချိန်နောက်တစ်ခုအာဆီယံနဲ့မြန်မာကိုထုတ်မယ်ဆိုပြီးစ조사တဲ့အချိန်နဲ့တစ်ချိန်ရှိအဲ့အချိန်မှာအာဆီယံနဲ့ပတ်သက်ပြီးတော့တုံ့တက်သူတွေအာဆီယံဖွဲ့စည်းရပါပြောတဲ့ဟိဆိုတော့မြန်မာနဲ့ပတ်သက်ပြီးတော့အဲ့ဒီဈေးကွက်ကြီးကိုခင်ဗျားတို့ဆုံးရှုံးခံနိုင်လားအဲ့တော့အာဆီယံနဲ့ပတ်သက်အာဆီယံနဲ့မြန်မာကိုလိုအပ်တယ်လို့မြန်မာလည်းအာဆီယံကိုလိုအပ်တယ်เนาะအဲ့တော့မ
အပူပါနဲ့အရန်ကြီးဟိုတုန်းကပေါ့နော်အခုချိန်နေကဘာမှဟိုဘယ်လိုခေါ်မလဲဆိုလို့ရှိရင်မြန်မာမှာဘာပြဿနာမရှိဘူးဟိုချိန်ကဆိုလို့ရှိရင်မြန်မာပြည်မှာဖြစ်နေတဲ့ပြည်တွင်းစစ်ကပိုကြီးသေးတယ်နော်အဲ့ဒီအချိန်မှာအာဆီယံဝင်ခွင့်ရဖို့တက်ကိုကြိုးစားအချိန်မှာစစ်ပွဲတွေဆိုတာဖြစ်တာမနေတာမဟုတ်ဘူးအဲ့ဒီအချိန်မှာအာဆီယံဝင်ခွင့်မရအောင်လို့ဆိုပြီးတော့ဒီလက်နက်ကင်တွေနဲ့တိုက်ပွဲတွေကလက်နက်ကင်တွေကသူတို့ရဲ့စစ်ချိန်ကိုတိုးမြင့်လာတယ်အဲ့ဒီအချိန်မှာတော့မြန်မာဟာအာဆီယံဝင်ခွင့်ရခဲ့တယ်နော်အာဆီယံမြန်မာမောင်းမထုတ်ရဘူးဘာကြောင့်မောင်းမထုတ်လဲဆိုတော့သူတို့လည်းသိတာပေါ့မြန်မာရဲ့ဈေးကွက်မြန်မာရဲ့ပထဝီနယ်မြေအခြေအနေဟာအာဆီယံကဘလို့မှလက်မလွတ်ဘူးအဲ့တော့အာဆီယံနဲ့မြန်မာကိုလိုအပ်တယ်လို့မြန်မာလည်းအာဆီယံကိုလိုအပ်ပါတယ်အဲ့ဒီတော့ကြောင့်မလို့ခင်ဗျားတို့ဘာမှမပုံနဲ့အာဆီယံနဲ့မြန်မာနဲ့အခြေအနေကဘာနဲ့လားတဲ့လူတွေဟဲ့ဆိုလို့ရှိရင်အမ်ကျွန်တော်ကအာဆီယံရဲ့မြန်မာရဲ့ NUG ရဲ့ PDF ကနောက်တစ်ခုကအခုကျွန်တော်တို့ဒီအစည်းအဝေးပေါ့နော်အာဆီယံအစည်းအဝေးတက်မတက်ဆိုတာလေးအားလုံးဟာကျွန်တော်တို့ဘာနဲ့လားတဲ့ကျွန်တော် nice ပြခဲ့ပြီးွားရည်လေဟဲ့ဆိုလို့ရှိရင်ပုတ်ကဝိုင်းမှာပဲနော်ဖဲဝိုင်းတခုပါဖဲဝိုင်းမှာတော့နိုင်ငံစင်နိုင်ငံဖဲထိုင်ရရင်ပါเนาะအဲ့တော့ပြောရမယ်ဆိုရင်ညီမအိမ်နေရင်လောစင်မှာတော့ဘယ်ကဲကိုချရင်တောင်းဟိုကလည်းပြောတယ်ဟိုကစပိတ်တကိုချလိုက်တယ်ပေါ့เนาะချရိုက်အဲ့ပုံစံမျိုးပါเนาะအဲ့တော့ energy ကပါလဲဆိုတော့ဘေးထိုးအိမ်မြင့်နေစီကလိုက်ထိုးမှာပဲဘာကြောင့်ဆိုတော့ဟုတ်တယ်လေကျွန်တော်ပတ်စံ300အရှုံးမခံဘူးအဖဲဝိုင်းမှာဘယ်သူဖဲစည်းနေလဲအဲ့တော့ဟေးကျွန်တော်900ပါပါငါဒီခင်ဗျာဒီတစ်ခေါက်ပါပေးပါပါဟုတ်ကဲ့ပေးပါမယ်ဟုတ်ကြီးအဲ့ဆိုလို့ရှိရင်ဒါဖဲတာတဲ့သူကိုလိုက်ထိုးရပါမယ်အငုံပြုံငုံပြုံဒီမှာလဲဒါကတော့တို့ဒဝါရဟောက်အဲ့ဖေဝါရဒီကောက်ဖဲချက်မှာဘာတွေရှိလဲတော့ကြည့်ရအောင်ဆိုလို့ရှိရင်အဲ့ပုံစံလေးတွေသတိထားပါဦးเนาะအဲ့တော့အာစီမြန်မာကသူ့အိမ်သူရှိပြီးသားပါเนาะအခုမြန်မာလိုမဖိတ်ပြင်မဲ့လဲနောက်ဆိုရှိတော့ဖိတ်ရမှာပဲဘာကြောင့်လဲဒီဝိုင်းထဲမှာမြန်မာလဲပါနေတယ်ဟုတ်ပြီလားနာဆာကပြောမယ်ဆိုတော့နာဆာကရဲ့အခြေအနေကသူ့အိမ်ရှိတယ်သူ့မှာအပိုင်ရှိတယ်ဟုတ်လားနေဖို့ရှိတယ်ဟလာသူ့ရဲ့အိမ်ဒီရက်ကွက်ထဲမှာသူ့အိမ်ဟာရှိပြီးသားကမ္ဘာရာကြီးလောကြီးထဲမှာအိမ်ဟာရှိပြီးသားအေးဘယ်လိုခေါ်မလဲဟဲ့ဆိုလို့ရှိရင်ဒီလိုမျိုးပေါ့ဒီသူတို့ ਨੇ ချင်းနေပေါ့ဒါတွေကနိုင်ငံသားရေး policy ကကစားသွားမှာဒီလိုမျိုးကစားခဲ့တာအများကြီးပဲလေဟိုတုန်းကလည်းအာဆီယံပေးမွေမှုဆိုပြီးတော့စစ်ဆိုးရွားကိုဖိခဲ့မှုတယ်ဖိတဲ့အချိန်မှာလည်းဒီလိုပဲပေါ့ဟိုဘယ်လိုခေါ်မလဲဖဲဝိုင်းပုတ်ကကစားသူမျိုးပေါ့ဟိုကလည်းအေးဒါဆိုလို့ရှိရင်မင်းတို့ကအဲ့ဖဲဆိုငါဖဲမချရင်မင်းတို့လည်းတောင်းမှာမဟုတ်ဘူးမြန်မာလည်းပြန်ကင်နာနိုင်ဖဲတယ်အများကြီးရှိတယ်နော်အဲ့တော့အဲ့ဒီသူကဒီဖဲမချတဲ့ခါကြောင့်ရှိရဟိုကအာဆီယံဒုက္ခရောက်ကုန်တဲ့အတွက်ကြောင့်အာဆီယံကလည်းမြန်မာအဲ့ဟိုကပေးဝင်ရတဲ့အတိုင်းအတာရှိတယ်။အာဆီယံထုတ်ဖို့ကြိုးစားတဲ့အချိန်မှာလည်းမြန်မာကပြောငါဒီဖဲကိုကင်တာတယ်။အဲ့တော့ဟာဒီဖဲမချရင်တော့ငါတို့ဝိုင်းရတောင်းမှမဟုတ်တော့ဘူး။အကုန်လုံးဘတ်ကုန်ပါ။အဲ့တော့မြန်မာမဖြစ်မနေပေးဝင်ရတဲ့အတိုင်းအတာရှိတယ်။အဲ့တော့ဒါတွေကတော့နိုင်ငံသားရေး policy ရရေရှည်ကစားသွားရမယ့်ကိစ္စတွေဖြစ်တဲ့အတွက်ကြောင့်မလို့အာဆီယံမှာအခုတက်ရလဲခင်ဗျားတို့ဝမ်းမတာနဲ့အခုမတက်ရလဲဝမ်းမနေနဲ့ဘာကြောင့်လဲဟဲ့ဆိုလို့ရှိရင်ဒီနိုင်ငံသားရေးဒီပုံစံတွေကကိုမအိမ်ရှိနေသေးတယ်ကိုကတစ်ချိန်လုံးကစားနေရမှာเนาะဟုတ်ပြီလားတစ်ချိန်လုံးကစားနေရမှာအခုတက်ရလိုက်လို့လဲခင်ဗျားတို့အာဆီယံမှာအခုကာကြုတ်မဲအောင်လာသွားတက်ရလို့လဲခင်ဗျားတို့ဒီကိစ္စကြီးကနိုင်သွားပြီလို့ခင်ဗျားမထင်နဲ့เนาะ EU မှာလဲဒါထားပါတော့ UN မှာအခုလိုမျိုးပေါ့အခုလိုလက်ရှိအခြေအနေခဏလေးအတွင်းမှာ EU မှာနိုင်သွားလို့လဲခင်ဗျားတို့အဲ့ယူအတီမထွက်လိုက်နဲ့เนาะဒီနောက်တစ်ခုကကမ္ဘာကူလသမဂ္ဂမှာအဲမြန်မာကကိုယ်စလဲဆုံးလို့လဲခင်ဗျားတို့ကအတီတွက်မလိုက်နဲ့နော်အတီမတွက်လိုက်နဲ့ဘာကြောင့်လဲဆိုလို့ရှိရင်ဒါတွေကရေရှည်ကစားမှာပုတ်ကဝိုင်းလို့ပဲသူကဒီဖဲချလို့ခဏကိုကဖဲနှိမ့်နေပြီမဲ့နောက်ကိုမကင်နာရဲ့ဖဲတွေကလည်းအများကြီးပဲနော်အဲ့တော့ကိုကဒီဖဲချတဲ့ခါကျဟိုကဒီဖဲချမယ်အဲ့တော့ဒါတွေကရေရှည်ကစားနေရမှာဖြစ်တဲ့အတွက်ကြောင့်မလို့ခင်ဗျားတို့ဒီကိစ္စကိုရင်ထဲလည်းမထည့်ပါနဲ့စိတ်ထဲလည်းမထည့်ပါနဲ့အဓိကမြန်မာကကိုမအိမ်ရှိတယ်အဲ့တော့ဘာနဲ့လာတဲ့ NUG တို့ဘာလို့ကကြတော့အဲ့လိုမျိုးပေါ့ဟိုဖဲစည်းတဲ့အိမ်တွေမှာไล่ทัวร์ได้อึนมาเนาะเบี้ยก็นี่ไปแล้วประมาณ300ลองเนี่ยไล่ไปทัวร์ได้อึนมาเนาะเออแล้วญมาเนี่ยปัดตะบีจนดีๆต้องตะปะจินน่ะก็รอวินว่าหลุเลยခင်ဗျားတို့အာဆီယံမှာဆွေးနွေးနေရလို့လဲကိုကိုနိုင်ပြီလို့လည်းမတွက်နဲ့ရှုံးပြီလို့လည်းမတွက်ရှုံးလည်းမရှုံးနိုင်လည်းမနိုင်ဘူးညီမအခြေအနေအခုကိုယ့်အိမ်နဲ့ကိုရှိနေတယ်เนาะအဲ့တော့မြန်မာမှာစီးပွားဘက်နိုင်ငံတွေကလည်းအများကြီးရှိတယ်ရုရှားလည်းစီးပွားကြီးလာလို့နေတရုတ်ကလည်းစီးပွားကြီးလာလို့နေပါပဲအာဆီယံနိုင်ငံတွေကလည်းစီးပွားကြီးလုံနေထိုင်းလည်းစီးပွားကြီးလုံနေတာပဲเนาะအိန္ဒိယလည်းစီးပွားကြီးလုံနေတာပဲအဲ့တော့ပြောချင်တာကကိုမာကအရင်နှီးရှိတယ်အရင်မြင့်ရှိတယ်အကုန်လုံးလဲကိုမာအချုပ်ချာအာနာရှိရအတွက်ကြောင့်မို့လို့ဒီဖဲဝိုင်းကြီးမှာကစားတက်ရင်တော့ဒါနာဆာကရေရှည်ကစားမှာကိစ္စဖြစ်တဲ့အတွက်ကြောင့်မို့လို့အခုချိန်မှာနိုင်သွားလို့လဲခင်ဗျားတို့အာဆီယံမှာဝင်ခွင့်ရလိုက်လို့လဲတက်စီဝတ်တက်ရလို့လဲခင်ဗျားတို့ကနိုင်တယ်လို့လဲမထင်နဲ့စီဝတ်မတက်လို့နိုင်တယ်လို့နိုင်တယ်လို့မထင်အဓိကကဘာလဲဟိဆိုနာဆာကလောက်အောင်မြန်မာပြည်မှာအခုဖြစ်နေတဲ့ဒုစရိုက်မှုရဲ့အဲ့ဒီအဲ့ဒီဟိုဘယ်လိုမှဆိုလက်နက်ကိုင်တောခုန်နေမှုတွေကိုရှင်းနိုင်မှုသာအဓိကပါကိုနိုင်ငံတွေမှာကိုတီချာလောက်ပါအာဆီယံနဲ့ရေရှည်ဆက်သွယ်သွားမှာအာဆီယံလည်းဒီဖဲကစားနေပဲကစားနေမှာက
ကိုကလည်းဒီဖဲကိုကစားနေတာစစ်တပ်ကလူတွေဥပနာမောင်လေးတို့ပါလို့ဆိုတော့ဒါရေရေကစားဘူးတဲ့သူတွေဆိုတော့သူတို့ကသိတယ်နော်ဒါတွေကရေရေဖြစ်နေမှာခင်ဗျားတို့ဘာမှစိတ်ထဲမှာဟိုပူနေနဲ့ပူပန်နေနဲ့နော်ရေရေကစားရမယ့်ကိစ္စတွေဒီလိုစီဝေးမျိုးတွေကနောက်လည်းလာနေဦးမှာပဲအဲ့တော့တက်မယ်မတက်မယ်မတက်မယ်မတက်မယ်နော်နောက်ဆုံးညီမတကားပိတ်လိုက်တာတို့တန်ရုံးကမူတွေမောင်းထုတ်လိုက်တာတို့နော်ဟိုဘယ်လိုကောင်းမလဲဆိုတော့အဲ့လိုမျိုးတွေလာအောင်မှာလာအောင်မှာမပူနဲ့အဓိကဘာလဲဆိုလို့ရှိရင်လက်ရှိအခြေအနေကကျွန်တော်ပြောလိုက်မယ်မြန်မာပြည်ကပြီးသွားပြီနော်ပြီးသွားပြီဟုတ်ပြီလားသူတို့တွေရဲ့သူတို့တွေစနစနပြောတယ်နောက်မှပြည်သူရှိတယ်ပြည်သူတွေရှိတယ်ဆိုပြီးတော့ရန် feeling တက်တဲ့သူတွေကလည်းနိုင်ငံကြီးထွက်ပြေးသွားကြပြီအဲဘယ်ကောင်မသူတို့ရဲ့ဒီကောင်မဆိုနိုင်ငံကြီးရင်းမြစ်ကြီးက Facebook ပေါ်မှာရှိတာအောက်မှာဘာမှမရှိတော့ဘူးနော်အဲ့တော့အလုံးပြီးသွားပြီဟုတ်ပြီလားအဲအဓိကရှိတယ်မြန်မာပြည်မှာတခုတော့လုပ်ရမယ်အဲ့ဒီဒူးဆိုင်မှုတွေကိုတော့နိုင်နေကြပါနော်ဒူးဆိုင်မှုတွေနိုင်နေမှာအဲ့တော့အခုတောခုံနေရသူတို့ထင်တာတောခုံနေရသူတို့တောခုံတော့မဟုတ်သူတို့မြေဝါးနေနေမှာသူတို့ကစားနေတာဘာနဲ့လာတဲ့နဲ့တွေ့ဆိုနှစ်ငါးလုံးမှာဟိုလမ်းမပေါ်မှာခံတက်တွေစောက်ပါးတွေစောက်အမှန်တကယ်သူတို့ခံတက်ကဘူလိုသန်းတစ်ခါကြုံပြီးနေပြအောင်သူတို့ကသူတို့ထင်ကြီးပြီးတော့အာဘလိုကောင်ဘာနဲ့လာတဲ့နဲ့ဆိုကလေးတွေလိုပဲအိမ်စောက်တိုင်းကစားနေတာအဲ့လိုပဲအခု PDF လို့ပါလို့တောခုံနေစကိုင်းတိုင်းလို့ပါလို့ဆိုတာမျိုးဟာအဲဘာနဲ့လာတဲ့နဲ့တွေ့ဆိုသူတို့ကသူတို့ကလေးလိုမျိုးကစားနေတာအမှန်တကယ်ကသူတို့ကသူတို့ခိုင်လာပြီသလားဟိုခေါင်းလေးတွေစီပြီးတော့အိမ်ဆောက်ထားတာကိုကို့အဖေလာတဲ့ခါကျတော့မတို့အိမ်ထဲမှုဝင်နေဆိုတဲ့ပုံစံမျိုးလုပ်တဲ့ပုံစံမျိုးလေးနော်အဲ့တော့သူစိတ်ကူးရင်ကစားနေတာကိုတက်မလို့ကကြည်နေတာဖြစ်နေတယ်ကျွန်တော်အမြင်ပါနော်ဒါတေချာစဉ်းစားပါနော်ဟိုသူတို့နေတာကဒီမြေပြတ်မှာတော့ပြန်သွားမလုံနဲ့တက်မလို့အဲတောလေးဆိုလို့ရှိရင်တော့တောခုံရင်တော့ဟုတ်တော့ပါဗျာသူတို့ကလည်းဟိုတောကျွမ်းတဲ့သူတွေကတောမှာထောင်ကြမှာဟုတ်တယ်ခုဒါပေမဲ့ခုအဲ့ဒါတွေကိုဒုက္ခပေးနေတာကဟို online မှာလွတ်ပြီးတယ်သူလူခံနေတာသူတို့ကလည်းဒါမျိုးမှမပြောရင်ပတ်စံမရဘူးเนาะသူတို့လူခံသမားဆိုတာမျိုးအမှတ်ထားပါဟိုဘာမှမဆိုတော့အစဲစဲပြတာတက်မတော်ဆိုရအောင်မကောင်းကြောင်စဲပြမှလည်းဒါသူ့ကိုယူယုံမှာဟုတ်ဗျာเนาะလူတွေအားလုံးယုံလာတက်မတော်ရဲ့စန့်ကျင်မဲ့ဖြစ်ကြောင်သူ့ကိုလှူတင်ကြောင်ဆိုတာအဲတိဖို့အတွက်ကပါလို့ဆိုသူတို့ကအတကုံစဲပြအစဲတစ်မျိုးပဲတက်တယ်စဲပြတဲ့ခါကျတော့ဟာဒီလူကတကယ်ဟိုဘယ်လိုမှမဆိုရှင်တက်မတော်ဆိုတာစန့်ကျင်သူပဲစဲပြရင်တက်မတော်စန့်ကျင်သူပဲအဲ့တော့သူကစဲပြမယ်ပြီးလို့ရှိရင်သူတို့ဘယ်လိုအောင်မြင်နေကြောင်ဆိုတာပွားမယ်เออညမယ်ပြီးလို့ရှိတော့အလူကံကောက်မယ်သူတို့အလူကံလောကသူတို့ရဲ့စီးပွားရေးလောကကြီးလဲပတ်နေအောင်ခင်ဗျားတော့မပြောနဲ့အဲ့တော့ကျွန်တော်ဒီနေ့စကားကိုပြန်ကောက်ပါမယ်အဲ့တော့အဲ905နဲ့ဖြည့်ချော့ပေးလိုက်တာဟာဆိုလို့ရှိရင်ပြည်သူတွေဖြည့်ချော့ပေးလိုက်တာဘာလို့ဒီကျူစုတင်ပါလဲဘာကြောင့်လဲဟေးဆိုလို့ရှိရင်ပြည်သူဆိုတာမျိုးကကျွန်တော်ပြောသလိုပေါ့နှစ်ငါးလုံးမှာပါဝါတာအကြောင်းမျိုးမျိုးကြောင့်ပါဝါရတဲ့သူတွေနော်အဲနတ်ကရာကြီးမောကြီးပါဝါရတဲ့သူတွေကပုံများပါတယ်နော်ပြည်သူဆိုတာမျိုးကလည်းပွဲမှာပွဲရှိတုံးချိန်မှာတော့တယောက်နဲ့တယောက်နဲ့ကိုကြီးဝိုင်းမင်းလိုက်ကြမယ်ပွဲပြီးရင်တော့ကိုယ်အိမ်ကိုပြန်ကြစမြဲပါပဲအဲ့တော့ကိုအရန် feeling နဲ့တက်ပြီးတော့တောခိုသွားတဲ့သူတွေနိုင်ငံထွက်ပြေးသွားတဲ့ဘဝပြတ်ခံသွားတဲ့သူတွေကြတော့လေဒါသူတို့ရဲ့ယုံကြည်မှုကြီးကကြောက်စရာကြီးအဲ့လိုမျိုးတွေဖြစ်ခဲ့လို့လည်း88နဲ့စပြီးတော့ထောင်ထဲဝင်လိုက်ထွက်လိုက်နေတဲ့သူတွေလည်းအများကြီးပဲပြည်သူကအချိန်တိုင်းပြန်တာပါအစွဲခင်ဗျားတို့အဲ့ဒီစွဲနေတဲ့အစွဲကိုထောက်ပါလိုက်ပါနော်ကျွန်တော်ဆိုတဲ့ခုမှဒီလာကြည့်နေသူတွေဆိုရင်အများကြီးပဲထောင်နေချိပဲခင်ဗျားတို့ကျွန်တော်ရဲ့ like ပြီးလို့ရှိရင်ဒါခင်ဗျားတို့လည်းပြန်ကြမှာပဲလေဟုတ်လားတွေ့တုံးကြုံတုံးဆုံတုံးမှာသူ့အချင်းတွေအကျိုးချောင်းရပေါ်လာတဲ့ဖြစ်ရက်ကလေးတခုကိုအရန်ဆွဲလန်းနေလို့မရဘူးအဲ့ဒါကိုဆွဲလန်းပြီးတော့ကိုခံယူချက်ကြီးတွေပြင်းထန်ရပြီးတော့ထောင်နေဝင်မှလည်းမကြောက်သေးမှလည်းမကြောက်ထွက်ပြေးရမှလည်းမကြောက်မိသားစုပျက်စီးမှလည်းမကြောက်အမှန်တကယ်ကပြည်သူကပြီးသွားပြီသွားပြီနော်အဲ့တော့အဲ့ဒါကိုမြင်တဲ့အတွက်ကြောင့်မို့နာဆာကပြည်သူတွေအားလုံးလမ်းဖောက်ပေးလိုက်တဲ့အတွက်ကြောင့်မို့လို့ပြည်သူတွေအားလုံးနောက်ဆိုလို့ရှိရင်တဖြည်းဖြည်းပြောင်းလာပြီးတော့ဒါဟာမြန်မာပြည်ငြိမ်းချမ်းရေးရဲ့အစပါပဲနော်ဒီငြိမ်းအေးချမ်းရေးရဲ့အစပါပဲဟုတ်ပြီနောက်တစ်ခုကအာဆီယံနဲ့မြန်မာအခြေအနေကိုကျွန်တော်ဘယ်လိုဘာနဲ့နိုင်ရှင်ပြလဲဟဲ့ဆိုရှင်ဖဲဝိုင်းတဝိုင်းလိုပါပဲနော်ဖဲဝိုင်းတဝိုင်းမှာပိုကာဝိုင်းတဝိုင်းလိုပါပဲပိုကာဆိုတာမျိုးကသူကဒီကတ်ချရင်ဟုတ်လားဥမာပြသူကဒီကတ်ကင်တာလို့ရှိရင်ကိုတမင်ကကင်တာတော့ဟိုဘက်ကောင်တော့မတောင်းကိုချလိုက်ဆိုတောင်းရမှာပေါ့အဲ့တော့မလေးရှားတို့ဘာလို့ကအိမ်ကောင်းနေတယ်လို့လို့ဆက်အချိန်မှာဘာဖြစ်ဖြစ်တက်မလို့ဆိုရလဲဟိုကမစားအာဆီယံဝိုင်းထဲမှာလက်ပိုက်ပြီးတော့ဖဲရိုက်နေတဲ့သူတွေပဲဒါပေမဲ့ဘေးထိုးမဟုတ်ဘူးနော် NUG တို့ဘာလို့ဆိုရမျိုးတော့ဒါကျွန်တော်ဥပမာပေးရမယ်ဆိုဘေးထိုးပါပဲဘေးမှာလိုက်ပြီးတော့ဒါဒီဝိုင်းကအိမ်ကောင်းနေဆီဆိုဒီမှာလိုက်ထိုးရတာဟုတ်စင်ကူကသူတို့ဘက်ရက်တီပေးရဲဆီဆိုစင်ကူကသွားထိုးရတာဟုတ်ပြင်သစ်ကနည်းနည်းပါးပါသူတို့မျက်ရည်ပြရဲဆိုသူတို့ပြင်သစ်မှသွားပြီးတော့ငွေချင်းကျွန်တော်50ရှိရပြလိုက်ပါများခင်ဗျားငက်နိုင်ကျွန်တော်50ပဲပြကျွန်တော်100ရမှာလားဂိမ်းသူကဂိမ်းမှလို့ရှိရင်ဒီအဆင့်ပဲရှိပါတယ်။နောက်ငုံပြုတ်ဆိုတဲ့ PDF မှာလေးရတယ်မြန်မာပြည်ကိုတော့ဘာလဲမဆိုတော့ငုံပြုတ်ရောင်းတော့ရဖဲဝိုင်းမှာငုံပြုတ်လိုက်ရောင်းနေသူတွေရှိတာဟုတ်။အဲ့ဒါသူတို့ကဘာလဲဆိုတော့မြန်မာပြည်အခြေအနေဟိုအခြေအနေဘယ်လိုရှိတယ်နော်။အကြက်ရိုက်အောင်နောက်ကနေပြီးတော့တချို့လုံးရတော့လကောက်အဖေရဲ့သီးတွေလည်းရှိတယ်နော်။အဲ့ဒါလေးတော့တရေထားဟုတ်လားကျွန်တော်ကဒါဟိုအဝင်းဝိုင်းအခြေအနေကိုကျွန်တော်တေချာရှင်းပြတာ။အဲ့တော့ဒီလိုချင်းရမျိုးတွေဟာအတိတ်မှာလည်းရှိခဲ့တယ်။
ခုလည်းရှိတယ်နောက်လည်းရှိနေမှာအခုလိုမျိုးအာဆီယံအစည်းအဝေးတို့ EU အစည်းအဝေးတို့ကမ္ဘာ့ကုလသမဂ္ဂအစည်းအဝေးတို့အစိုးရသွားတက်မယ်တို့မတက်ဘူးတို့တက်ခွင့်မပေးဘူးတက်ခွင့်ပေးလို့ဆိုတာမျိုးဟာအခုတခါလေးဖြစ်မှာမဟုတ်ဘူးဒါအများအားဖြစ်နေမှာနော်ဖဲဝိုင်းချိန်လုံးရိုက်နေတယ်လို့ချိန်လုံးဖြစ်နေမှာနော်မပူနဲ့အဲ့ကြောင့်ခင်ဗျားတို့ကျွန်တော်ပြောလိုက်မယ်ဒါတွေကဘာမှဖြစ်လာစရာအကြောင်းမရှိဘူးဒီလိုမျိုးကစားကွက်တွေထဲမှာကိုယ်စိတ်ကိုစိတ်ရှုပ်မခံနဲ့ခင်ဗျားတို့ဘာမှစိတ်ရှုပ်မခံနဲ့မြောက်ကိုလှုပ်စရာရှိတာကိုလှုပ်ကိုမိသားစုကိုကိုထမင်းဝအောင်ကျွေးနော်ကိုမိသားစုကိုခရူးဆိုင်နော်အချိန်ဆိုတာမျိုးဟာဟိုဟိုပရိုဂရမ်ဆိုရှင်နောက်ထပ်မရတော့ဘူးเนาะဟိုကိုမိသားစုခုချိန်မှာရေးကြည့်တယ်เนาะကိုမိသားစုတော့ရေးကြည့် CDM လောက်လို့ဆိုပြီးခုထမင်းကသွားသူအများကြီးပဲเนาะဟိုသူများလောက်စားစားနေသူတော့အများကြီးပဲကျွန်တော်ဒါမကြားလို့မကောင်းဘူးစိတ်တည်းလည်းမကောင်းဘူးเนาะအဲ့တော့အာဆီယံမှာတော့သူတက်ချင်တက်မတက်ချင်နေကို့မှာအိမ်ရှိတယ်เนาะမတက်ရင်လည်းဟိုမှာသွားအိတ်စရာမလိုကို့အိမ်မှာကိုအိတ်မယ်เนาะဟာလာနောက်ဆိုလို့ရှိရင်ဒါပရိုဂရမ်ဆိုမြန်မာကလည်းမူသင်းတော့မူအောင်မဘောပါလားကျွန်တော်ပြောချင်တာမူသင်းတော့မူမမူလို့ရှိရင်ဗာလဲလာတယ်လို့ပြောဆိုချင်အကုန်လုံးထိုးပေးရမှာအကောင်လုံးဟိုကချေလေတမခံရမှာတက်မလို့လည်းသူမူသင်းတော့မူမှာပဲဟိုဘက်ကလည်းသူတို့မူသင်းတော့မူမှာပဲဒါကသူတို့နိုင်ငံကြီးကစားနေကြမှာဟုတ်ပြီလားအဲ့ဒီချဲမှာသွားပြီးတော့ခင်ဗျားတို့ခေါင်းနှစ်ပြီးမစင်စားနဲ့အာဆီယံမှာသူတက်လဲနိုင်သွားမှာမဟုတ်ဘူးမတက်လဲရှုံးသွားမှာမဟုတ်ဘူးရေရှည်ကတော့ရေရှည်ကဒီလုပ်တွေလုပ်တယ်ပါစီးပွားရေးဆိုတာမျိုးဟာသူ့ကိုပိတ်လိုက်လို့လည်းကိုယ်စီးပွားရေးလည်းကောင်းမှာမဟုတ်အဲ့တော့မြန်မာပြည်စီးပွားရေးပိတ်ခံဖို့လည်းမရှိဘူးနော်ဟိုဥရောပတို့ကတော့ပိတ်တာပါဝေးရလမ်းပိတ်တာသွားမပြောနဲ့အိန္ဒိယချင်းပတ်ဝန်းကျင်နဲ့ဗန်နိုင်ငံမှာစီးပွားမပိတ်ဘာကြောင့်လဲဆိုတော့သူ့ကိုပိတ်လိုက်ရင်ကိုယ်စီးပွားရေးတို့ခါရောက်မှာပေါ့ထိုင်းဆိုလို့ရှိရင်မြန်မာပိတ်မှာဘူကြောက်တယ်မြန်မာကတကားတကားပိတ်လိုက်ရှိသူတို့ဘက်တန်းပေါင်းများစွာဆုံးရှုံးသွားတာအဲ့တော့ထိုင်းကလည်းစီးပွားရေးပိတ်မှာပေါ့အိန္ဒိယနိုင်ငံလည်းစီးပွားရေးပိတ်မှာပေါ့မြန်မာလည်းရေရှည်လက်ပိုက်ပြီးတော့ဖဲဝိုင်းတော့မိမိထိုင်နေဦးမှာပဲဟုတ်ပြီနော်အဲ့တော့ခင်ဗျားတို့ဒီအားလုံးဘာမှဒီကိစ္စမှာအုံနောက်ထဲထည့်ပြီးစဉ်းစားမနေနဲ့သူတို့နိုင်ငံရေး policy နဲ့အစိုးရကသူမူရင်မူမယ်ပေးရင်ပေးမယ်တက်ချင်တက်မယ်မတက်ချင်မတက်ဘူးသူတို့နိုင်ငံရေးမှာသူတို့ကစားနေကြတာနှစ်ပေါင်း30ကျော်40ရှိပြီခင်ဗျားတို့ကအခုမှခင်ဗျားတို့ပြောနေကျွန်တော်လည်းစိတ်ထဲမှာမကောင်းနေတော့နေတတ်တယ်နော်မနေရဘူးကျွန်တော်လာပြောပြမယ်ဒါဒါတွေကဟိုကောင်းဆိုတော့ဟိုရှင်တွေကဖြည့်ပြီလားနာနေတတ်တယ်မနေရဘူးနော်အဲကျွန်တော်ဒါပြောပြနေတာအဲ့တော့တက်လို့လဲနိုင်တော့မဟုတ်ဘူးမတက်လို့လဲရှုံးတော့မဟုတ်ဘူးကိုယ်အိမ်နဲ့ကိုနော်ဟာလာရေရှိကစားသွားမှာနောက်ဒီဆမ်မစ်ပြီးသွားလို့ရှိရင်နောက်ထပ်ဆမ်မစ်တွေလာအောင်မှာအဲဆမ်မစ်တွေကြောက်လို့ရှိရင်ဩအဲ့ချိန်ညာတို့စဉ်းစားမြန်မာဒီလိုမူနေပြီဆိုရင်ငါတို့ဘက်ကနည်းနည်းလျှော်ဦးမှာတဲ့မလားဘာနဲ့လာတဲ့နံတူလဲဆိုတော့ဖုတ်ခါဝိုင်းလို့ပေါ့နော် तू ကဒီဖဲကင်တာကလေဒီကောင်ဒီဖဲချပေါ့ငါဒီဖဲချမှာ तू ဒီဖဲချမှာပေါ့အဲ့တော့ဒီညှိသွားဘာကြောင့်အိမ်ရှိနေတဲ့သူကအမြဲတမ်းညှိလို့ရတယ်အိမ်မရှိတဲ့ဘေးထိုးတွေသာဒုက္ခရမှာဘာမှမမူနေအိုင်ယူယူပါသာဘေးထိုးနော်ဘေးထိုးလိုက်ဆိုငုံပြုတ်ရောင်းတဲ့သူတွေရဲ့တတိထားနော်ဖဲသေးတဲ့တတိထားအဲ့လေရောကျွန်တော်ပြောမယ်အခုကျွန်တော်ပြောချင်တယ်မြန်မာနိုင်ငံကြီးဟာအားလုံးပြီးသွားပြီ။ဟုတ်ပြီနော်။မြန်မာနိုင်ငံကြီးမှာဒီမိုကရေစီလှုပ်ရှားသူတွေတရားမဖြစ်တော့ဘူး။ဒုစရိုက်သမားတွေပဲကျန်တော့တယ်။ဒုစရိုက်သမားဆိုတော့သူများလိုက်ပြီးတော့ဒုက္ခပေးမှဒုစရိုက်သမားပဲပေါ့ဗျ။တော်တဲ့ဝင်မှာတော့တော်ကန်တော်တဲ့ဝင်ပြီးလက်နက်ကင်မှာတော့ဒါဟိုတပုံသွတ်မဟုတ်ဒါစစ်သွေးကြွပဲပေါ့။ဟုတ်လား။ဒီမိုကရေစီဆိုတာမျိုးကဒီလိုမျိုးသွားရမှာမဟုတ်နိုင်ငံကြီးဆိုတာဒီလိုမျိုးလုပ်ရမှာမဟုတ်နိုင်ငံကြီးဆိုတာစပွဲမှာဆွေးနွေးရတာ။ဟုတ်လား။ရင်ကြီးဆိုတာတိုက်ပွဲဝင်ရတာ။အေးအဲ့ဒါကိုဒီမိုကရေစီလို့ခေါ်တာနော်။အဲ့တော့ကျွန်တော်ပြောချင်တယ်ကျွန်တော်တို့ဘာမှမပုံနဲ့အားလုံးက AAC ပဲမြန်မာပြည်မှာအခုကငြိမ်းချမ်းနေပြီเนาะဒူးဆိုင်မှုတွေတော့များနေတယ်ဒါလေးပဲတစ်ခုစိုက်ပါဒူးဆိုင်မှုများနေတယ်အဲတောခုမှုတွေရှိနေတယ်တောခုမှုကတော့စစ်တပ်ကထိန်းသွားလိုက်မယ်ဒါပေမဲ့ဒူးဆိုင်မှုတော့ထိန်းမှုဆိုတော့တော်တော်လေးလိုဦးမယ်ဒါလေးတော့ပြီးစိုက်ဟုတ်လားသူတို့ဘာမှဟိုစိတ်ထဲမှာမရှိနေတော့ဟုတ်ပြီကျွန်တော်ကတော့ဒီနေ့စူးနေစရာရှိတာတော့စဉ်းနေသွားပြီဒါကျွန်တော်ရဲ့ရှုမြင်သုံးသပ်မှုတွေတတိပုဂ္ဂလရှုမြင်သုံးသပ်ပိုင်းခွင့်နေပါเนาะဟိုကျွန်တော်ရဲ့အမြင်နေပါဟုတ်လားအဲ့တော့ခင်ဗျားတို့လည်းကျွန်တော်ရဲ့အမျိုးတွေအားလုံးလည်းဟိုကိုပိုင်းစုမြင်သုံးသက်ကြပါဟုတ်ပြီနော်။ဘာကြောင့်လဲဆိုတော့နိုင်ငံရေးဆိုတာမျိုးကလည်းဒီလိုမျိုးဆွေးနွေးအောင်မှဟုတ်ပြီလား။ဥမာပြပြအဲဘာနဲ့လားတဲ့လို့ပြောဆိုနိုင်ငံရေးကျွန်တော်ပြောပြမယ်နော်။နိုင်ငံရေးဆိုတာမျိုးကဆွေးနွေးရတယ်။ရှုမြင်အမြင်မတူတာတွေကိုလည်းဖွင့်ပေးရစကားပြပြောရအဲ့တော့မှအဲ့ဒါဘာလို့ခေါ်လဲဆိုတော့ dialogue လို့ခေါ်တယ်။အဲ့တော့ခုမှပြပြကျွန်တော်ကဒီဘက်ရက်ကွက်ကနေစကားပြောပေးနေတာထို့တူပဲအနေရက်ကွက်ကပြောတာလေပြောတာလေနားထောင်ရမယ်။ပြီးလို့ရှိရင်အစိမ်းရက်ကွက်ကပြောတာလေနားထောင်ရမယ်။မျိုးသားရက်ကွက်ကပြောလဲနားထောင်အောင်ဟုတ်ပြီလားနောက်တစ်ခုဟို NUG ရက်ကွက်ကပြောလဲနားထောင်အောင် CRPH ရက်ကွက်ကပြောလဲနားထောင်အောင်သူတို့လည်းဖွင့်ပေးတင်တယ်အားလုံးရဲ့စကားတွေစကားလုံးဖွင့်ပေးတင်အဲ့တော့ dialogue လို့ခေါ်တယ် dialogue ဆိုအဲ့ဒါတွေကိုနားထောင်ခြင်းအပြင်ကိုမမြင်သေးတာတွေကိုလည်းမြင်လာတယ်နောက်ပဲဟုတ်ပြီလားကိုမသိသေးတာလည်းသိလာတယ်အဲ့တော့အားလုံးကိုနားထောင်ပါနော်မသိသေးတာလည်းသိလာတယ်အဲ့တော့အဲ့တော့ dialogue လို့ခေါ်တယ် dialogue ကြီးဖြစ်ထွန်းဖို့တကတယောက်ကိုတယောက်ပိတ်ဆို့နေလို့ဥမာပြပြဟိုအမြင်မတူလို့ report ဝိုင်းထူတာတော့ပါဆိုဒါရင်မကောင်းဘူး။ဘာကြောင့် account သူများ account ကြပါသူများမပြောသူပြောတာဘာသူဘာပြောချင်တာခင်ဗျားကိုကြားပါတော့မလား။ तू ကဥမာဖြစ်ပြနိုင်ငံတော်ကြီးကိုအသက်ကယ်နိုင်တဲ့စကားမျိုးတစ်ခုပြောချင်ပါလားဆိုတော့မှာခင်ဗျားတို့ report ဝိုင်းထူတဲ့အတွက်ကြောင့်မို့ကြားသွားတဲ့ခါကျတော့ရှင်
ခင်ဗျားတို့နောက်နိုင်ရမယ်အဲ့တော့ပြောချင်တာကဒဟန်လို့တွေမြင့်တယ်မှာเนาะအဲ့တော့ကျွန်တော်ကတတိပုဂ္ဂလခံစားချက်တွေကိုလည်းပြောပြခွင့်ပေးတင်တယ်လို့အန်ယူဂျီဘက်ကပြောတာလည်းနားထောင်ပေးပါဟုတ်ပြီเนาะထို့သူပဲ Facebook ကလည်းဟိုလိုက်လိုက်ပြီးတော့အဲ့လိုမျိုးပေါ့အဲအုပ်စုနဲ့မင်းတို့ report တွေလိုက်ထူတာလည်းတတိထားမကောင်းဘူးနိုင်ငံရေးဆိုတာဒါမျိုးလုပ်လို့ပြီးသွားမှာမဟုတ်ဘူးအမြင်မတူတာတွေကိုချပြရတယ်ခိုင်းတယ်အဲ့တော့ကိုမသိသေးတာကြီးသိပြီးတော့ဘာနဲ့လားတဲ့တူလဲဆိုလို့ရှိရင်နိုင်ငံရေးတိုးတက်တယ်မဟုတ်ဘူးဆိုလို့ရှိရင်မင်းတို့ကအမြင်မတူတိုင်းဆဲမယ် report ထုတ်မယ်ဒီလိုပျောက်သွားမှဖြစ်မယ်ဟေ့ဆိုလို့ရှိရင်မင်းတို့တိုးတက်မှာမဟုတ်တော့နိုင်ငံရေးတိုးတက်မှာမဟုတ်တော့ဘယ်နဲ့မင်းတို့အကြမ်းဖက်မှုတွေပဲတိုးတက်တော့မယ် report ထုတ်တယ်မှုတွေတိုးတက်တော့မယ်နော်နိုင်ငံရေးတိုးတက်ဖို့ဆိုတာနိုင်ငံရေးစကားတွေများများပြောရတယ်နော်လူမှုရေးစကားတွေများများပြောရတယ်ကိုမသိသေးတာကြီးမြင်လာမယ်ဘယ်သူမှတရားရဲကိန်းလုံးမသိဘူးဘဒူးမှလည်းကိုယ့်ရဲ့ဒီမျက်စိနှလုံးထက်ပိုပြီးမမြင်ဘူးမျက်စိ၄၅လုံး၆လုံးနဲ့သူတွေရဲ့စကားရနားထောင်ရတယ်ဟုတ်ပြီနော်သူများမျက်စိတွေနဲ့မြင်နေလဲရှုမြင်သုံးသပ်ပေးရတယ်အဲ့တော့မှလာနိုင်ငံတိုးတက်ဖို့တော့ကျွန်တော်ကဒါအမုန်းခံလို့ပြောကြောက်လို့မုန်းတဲ့သူတွေချစ်တဲ့သူတွေများမယ်နော်အဲ့တော့ပြောချင်တာကဟိုအားလုံးစူးစီစီနဲ့ဆွေးနွေးကြပါပြောဆိုကြပါဟိုရှုမြင်သုံးသပ်မှုတွေကိုလက်ခံကြပါဒါတွေကိုနားထောင်ပြောလို့ရှိရင်ကိုယ်ပိုင်ဆုံးဖြတ်ချက်ချနိုင်ပါစေသူများလည်းကဆုံးဖြတ်ချက်ကိုနောက်ကိုလိုက်ပြီးတော့ဘာနဲ့လားတဏ္ဍာန်တူတယ်ဟေ့ဆိုလို့ရှိရင်အဲမြက်ကန်းပုံစံမျိုးရှောက်မလိုက်နေပါနဲ့သူများစကားမှလမ်းမဆုံးပါနဲ့နားထောင်ပြီးရင်ကိုယ်ဆုံးဖြတ်ချက်ဘာဖြစ်တဲ့နေဆိုတာမျိုးကကိုယ်နဲ့ကောင်းတဲ့တန်တဲ့အရာကိုသာယူပါဟုတ်ပြီနော်အဲ့လေးတွေကျွန်တော်ပြောချင်တယ်ဟုတ်ပြီကျွန်တော်ရဲ့ like လေးကိုလည်းကျွန်တော်ကအဲရပ်ပါအောင်မယ်ခင်ဗျာနော်အားလုံးကိုကျွန်တော်ချစ်ခင်ပါတယ်နော်ဟုတ်ပြီ